ကနေ့သာသနာတော်နဲ့2059ခုနှစ်လူတော်ကောဇာလက္ခဏာ1359ရာ69ခုနှစ်ကျန်တော်လာဇာ9ရက်ခရစ်နှစ်2059ခုနှစ်2019ခုနှစ်ဇန်နဝါရီ12ရက်စနေနေ့ညချမ်းခွန်နိုင်35မိနစ်အချိန်ရဟန်းတိုင်းလမ်းမတော်မြို့နယ်အမတ်စတိရက်ကွက် นันทเยตาสวนองธรรมโยอิเตยหลุรอเปญบวายสาจีไดตုံးเนี่ยพี่อธิมาภิญปูโซสินจิมปะอัตโตธรรมตะเมเวขอจาอัตโตโคตกะนิเกธรรมปะระปาลีโตสิทธะวะนะพุทธะสินโนเมขอจาโตมูอัตโตเมกียะมะทีอิวุฒุโกอฉิกา တန်စာစင်ဟောကြားအပ်သောစိတ်သုတိစေအမည်ပေးသောတရားတော်ပရိသတ်ပါတရားနဲ့ဒီနေ့တော့စိတ်ကြောင်းလေးပဲနားကြရအောင်နော်ဒါကြောင့်စိတ်သုတိစေလို့အမည်ပေးတဲ့ဒီတရားကိုဟောကြားပြီးမနာကြားမိဒီနေရာမှာဦးဇင်းတို့ဟောတာတုံ့ပြန်ရှိသွားပါမိ ဘုရားရှိခိုးကာရနဲ့ပဲနာပြီးပါပြီ။အဲကြောင့်ဒီနေ့တော့နတ်တော်နန္ဒတော်ဘုရားရှိခိုးကိုရှေ့ကတိုင်ပြီးမယ်။တခေါက်လိုက်ကနောက်ကလိုက်ဆိုမယ်။ပြီးရင်တမ်းမြိုင်ပေါင်းဆိုပြီးတော့မှတတုခေါ်ရင်ဓမ္မတမေကိုဖွင့်လေးကြရအောင်။ဒါကြောင့်အလုံးသောဓမ္မဆွေတော်မျိုးတော်များခေတ္တကဏညီသက်စွာနေတိုင်းပြောဆိုပြီးတော့လက်အုပ်လေးတွေချီး ကျွတ်ဘုရားနေတဲ့နန္ဒောနန္ဒရာဘာရဲ့အကုန်ကျေးဇူးများကိုကျွတ်ဆိုရင်အာယုံပြုရင်းနဲ့ပူဇော်ကြရအောင်ဘုဒ္ဓဂုံကြီးသောအင်းကြီးယုံကြည်မြတ်လို့ ရှိခိုးပါ၏ဖရာရှိခိုးပါ၏ဖရာဓမ္မကုန်၏ဓမ္မကုန်၏သောအင်းကြီးသောအင်းကြီးယုံကြည်မြတ်လို့လက်ဆုံးမုံယုံကြည်မြတ်လို့လက်ဆုံးမုံရှိခိုးပါ၏ဖရာရှိခိုးပါ၏ဖရာသံဃကုန်၏ သောအင်းကြီးသောအင်းကြီးယုံကြည်မြတ်လို့လက်ဆုံးမုံယုံကြည်မြတ်လို့လက်ဆုံးမုံရှိခိုးပါ၏ဖရာရှိခိုးပါ၏ဖရာမိဘကုန်၏မိဘကုန်၏သောအင်းကြီးသောအင်းကြီးယုံကြည်မြတ်လို့လက်ဆုံးမုံ ရှိခိုးပါ၏ဖရာရှိခိုးပါ၏ဖရာဆရာကုန်၏ဆရာကုန်၏သောအင်းကြီးသောအင်းကြီးယုံကြည်မြတ်လို့လက်ဆုံးမုံယုံကြည်မြတ်လို့လက်ဆုံးမုံရှိခိုးပါ၏ဖရာရှိခိုးပါ၏ဖရာတောင်းကြဆိုမယ် ဘုရားကုန်၏သောအင်းကြီးယုံကြည်မြတ်လို့လက်ဆုံးမုံရှိခိုးပါ၏ဖရာဓမ္မကုန်၏သောအင်းကြီးယုံကြည်မြတ်လို့လက်ဆုံးမုံရှိခိုးပါ၏ဖရာ သံဃကုန်၏သောအင်းကြီးယုံကြည်မြတ်လို့လက်ဆုံးမုံရှိခိုးပါ၏ဖရာမိဘကုန်၏သောအင်းကြီးယုံ
ဖြစ်သွားသလားငြိမ့်သက်နေသလားဆိုတာကိုယ်တိုင်မသိဘူးလားဖြစ်ပါဘူးဘာဖြစ်သွားဩ
တုံးလောက်သွားလားမသိပါဘူးဒီဒုပ္ပိသခေါ်မင်းပြောတတ်မှန်သည်လို့ဘန္တနာရူပယုံသရယုံကန္နာယုံရသယုံဖုဒ္ဓဘယုံတို့ခေါ်တဲ့အာယုံ၅ပါးကာမဂုဏ်တရားနဲ့တွေ့ရတဲ့အခါမှာတဲ့ငြိမ့်သက်စွာနေလေမောရနေလို့မရတုံလုံးချင်းရှိထားသောဒီသိဟာပြိဿယေအံ့ဩဖို့ကောင်းလိုက်တာတဲ့အာယုံ၅ပါးကာမဂုဏ်တရားကိုမကြိုက်တဲ့လူပါရဲ့လားပါတယ်ကြိုက်ပါれဆိုတဲ့အဲ့ဒီအာယုံ၅ပါးကမကုန်တရားတွေမှာအကြိုက်ဆုံးပဲလို့ရွေးလိုက်ပြီးတော့အပိုင်းယူထားတဲ့အာယုံလေးရှိပင်ရှိ냐တော်လည်းပဲအဲ့ဒီအာယုံအပေါ်မှာပြိဿယခိုင်မြဲပြီလားလို့မေးရင်ဘာမှန်ပြောယူပါယုံလာလာလေးကိုပြိဿယမြင်ရတဲ့အခါမြင်တဲ့ယူပါယုံလှလှလေးတွေကနေပြီးတော့ပဲတရားကြီးတွေဆိုရင်လေတလောကလုံးမှာဒီမျက်နှာအလားဆုံးဆိုပြီးတော့အဲ့ဒီယူပါယုံကိုရွေးခဲ့ပါတယ်ဓမ္မကြီးတွေကလည်းတလောကလုံးမှာဒီမျက်နှာသာလေအလားဆုံးလို့ရွေးခဲ့ပါတယ်တဲ့ရွေးခဲ့ကြတဲ့အဲ့ဒီအာယုံလေးမှာကိုယ်စီကိုယ်စီအပိုင်ရှိပင်ရှိ냐တော်လည်းပဲပြိဿယဒီစိတ်ကငြိမ်သွားသလားအပြစ်လို့မငြိမ်တာလေဟမ်ပြိဿယစိတ်ဆိုသည်စိတ်တဘာဝနားလည်ရမခတ်ဘူးလားတရားကြီးတွေနဲ့တရားမကြီးတွေရဲ့ကြားထဲမှာတယောက်နဲ့တယောက်နှုတ်ကမထွက်ပေမဲ့ကြိတ်ကြိတ်ပြီးတော့ဒေါသဖြစ်ရတာလေလေများတော့ပါပြီဟုတ်လားဟိုခဏခဏဟုတ်ကျွတို့ကိုရီးယားပြောကြောင်းကြောင်းပြောတာရိုးသွားတော့ဘာပြောမလဲဆိုကျွတို့ငယ်ငယ်တုန်းကကျောင်းမှာတင်းတာကျွတို့ကလည်းကိုနဲ့စင်နေသားဆိုမန္တလေးမှာနေတော့မသိပါဘူးနာမည်လေးလိုက်မေ့ကုန်ပြောတာဒဂါကြီးနဲ့ဒဂမကြီးနဲ့အဲ့တော့ဒဂါကြီးရနဲ့ဗျာတကြံတွေးရောက်တဲ့အခါကျတော့ကျောင်းမှာလာတဲ့ဒဂါလေးကြီးစုပြီးတော့ကားချစ်သားငှားပြီးတော့လဲတာလဲတော့ဒဂါကြီးတွေကဖယ်သွားတော့ဆိုတော့မင်းသမီးကြီးအစိုးတော်ကြီးဆိုတဲ့မန်တက်ကိုသွားတာဟုတ်လားအဲ့တော့ဓကမကြီးကလည်းဘာမှမပြောဓကမကြီးတို့လိုက်မတော့ဟာသူတို့နောက်မလိုက်ချင်ဘူးညကြမှာကွင်းနုံးနဲ့တပြည့်တော့သွားကြမယ်ဆိုညကြတော့ဒါရေပတ်တာမရှိတော့သူတကြံမန်တက်တွေရှောက်ကြည့်တော့ဩအဲ့ဒီခေတ်ကကိုဝင်းဦးတို့ခေတ်ပေါ့ဟုတ်လားကိုဝင်းဦးတို့ကိုစော်ဝန်းတို့ကလည်းမန္တလေးမှာဆိုတဲ့အချိန်ဆိုအမလေးအဲ့ဒီဓကမကြီးလူကအရက်ပုပ်ပုပ်အဲ့ဒီနေ့ကျမှထုံးမြတ်ဖက်နဲ့အမြင့်ကြီးသွားဝင်တယ်ဟုတ်လားဝင်းဦးမမြင်ရမှဆိုလို့လေဟာအဲ့တော့ဓမ္မကြီးကငြင်းငြင်းမနေဘူးဓမ္မကြီးကတော့နေခင်မဲ့သူ့အလိုလည်ပြီးတော့သူတွေ့တာရောပြောင်းမောပြီးအိမ်နဲ့မနေ့လင်းတော့အမလီညာဝင်းဦးအတန်နဲ့ဝင်းဦးဆိုပုံနှခမ်းလေးလှုပ်လှုပ်ပြီးတော့ဆိုတာလေးများလေးဘလို့မှမျက်လုံးလေးကမထွက်ဘူးဆိုတော့ဓမ္မကြီးကအဲ့ဒါနင်ပြောစရာလားဩကျမကရင်ထဲမှာရှိတာပြောရတယ်ရှင်းရင်ထဲမှာမရှိတော့ပြောရလို့လားဟုတ်လားအဲ့တော့ပြိဿကြီးတရားနဲ့တရားဟိုမှာအလုံးချစ်ပါတယ်ဆိုတော့မျက်လုံးနေနဲ့ကြည့်ပြီးတော့ယူလာတာတော့မှကိုဝင်းဦးမြင်တော့ဒကမာကြီးရတယ်သဘောမကျဘူးလားဟုတ်ပါဘူးဟိုကအစိုးတော်မြင်တော့ဒကာကြီးရတော့သဘောမကျဘူးလားကဲအံ့ဩဖို့မကောင်းဘူးလားသဘောတည်းကြတော့ကတော့အပြိုင်ကျလိုက်တာပဲရန်ကုန်ပြန်ပြီးတော့ယထာဘောထိုင်ကုန်ဘောအတူတူစီးသွားတော့လဲဘာမှမဟုတ်သလိုပြန်ဖြစ်ပြန်နေကဲဒီစိတ်ကအံ့ဩဖို့မကောင်းဘူးလားဒါကြောင့်ဟန္တနငါးပြာအာယုံကမ္မဂုံတရားတို့၌တုံလုံးချင်းစိတ္တသောဟောရိစိတ်ကပြိဿယေဘလောက်ပင်ချစ်เสียကောင်းလဲလို့စိတ်ထဲမှာမှတ်ပါစေဒီတည်းလှတယ်လို့ထင်လာရင်လှတယ်မျက်နှာလေးမျက်လုံးအိမ်မှာပေါ်လာရင်ကောင်းတဲ့အတန်လေးနားထဲမှာကြားလာရင်အဲ့ဒါမှပို့ပြီးတော့ကောင်းတယ်လို့ထင်သွားတတ်ပြန်လေအာယုံငါးပါးကမ္မဂုံတရားနဲ့တွေ့ပုထုဇဉ်တဘာဝဟိုလူတွေကြည့်ပြောတယ်ဆိုရင်တော့မတရားရကြပါလေဘုန်းကြီးတွေရောမတုံလို့ဘူးလားတုံလို့တာပဲလူတွေရောတုံလို့တာပဲအဲ့တုံလို့နေတဲ့ကိုယ်စိတ်ကိုပြန်စစ်ကြည့်ပြိတ္တရင်ဒီတစ်ချိန်နဲ့တုံလို့တာလားလို့မေးတော့ရောဘယ်နှချိန်တော့တုံလို့ဗမာမင်းသားမင်းသမီးတွေခင်မစားတော့တဲ့အချိန်နေတိုင်းလာနေတဲ့ဂျေဇုတင်စရာကိုရီးယားကားလေးတွေလာပြီဆိုတော့ရောပြိဿယဘာဖြစ်ပြန်ပြီဆိုဘယ်တော့တောင်တုံလုံးနေ
ပဇွန်တော့ဟင်းလေးနဲ့မြန်မာနိုင်ငံခေါ်ပြီးတော့ထမင်းလေးကြွေးရင်တော့အောင်တုံလုံးပါတယ်မတုံလုံးဘူးလားတုံလုံးတယ်ဒါကြောင့်နံပါတ်၄အာယုံ၅ပါးကာမဂုဏ်တရား သမင်းလေးကလာကြည့်သမျှလူကိုလန့်လန့်ကြောက်ကြောက်ပြီးတော့တုံတုံလုံးလုံးနဲ့ဖြစ်နေသလိုပဲဘုဒ္ဓဇေလူသားတွေရဲ့စိတ်ဓာတ်ဟာလွတ်မြားထားလိုက်မယ်ဆိုရင်ယင်သမျှအလှပကြားသမျှအသံကောင်းနန်းသမျှခန္ဓာယုံအနံ့မွှေးတာတွေထိတွေ့သမျှအရသာကောင်းတွေပေါ်မှာပြိဿရေကြာလောင်ခန့်နေအောင်မတုံလုံးဘူးလားတုံလုံးတယ်တဲ့ အဲ့ဒီလိုတုံလုံးနေတဲ့စိတ်ကြီးကိုပြိဿရေဒီတိုင်းသာပြစ်ထားမယ်ဆိုရင်အဲ့ဒီတုံလုံးခြင်းဆိုတဲ့အပိုင်းကနေနောက်တစ်ဆင့်မြင့်သွားတဲ့အခါကျတော့ပြဿနာတွေမပေါ်ဘူးလားပေါ်တယ်ပြိဿရေဘုရားရဲ့အဆုံးအမကိုခံယူထားတဲ့ဘုရားဘာသာဝင်တွေများတဲ့နိုင်ငံဖြစ်လို့လားလူမွေးစည်းကမ်းကိုတရားအဆုံးအမကထိတ်ကိုပေးထားလို့ပြိဿရေ ဟုတ်ပါဟုတ်ပါဘောဓဘာသာမဟုတ်တဲ့နိုင်ငံတွေမှာကြတော့အဲ့ဒီမိမိမျက်နှာမိမိနားနဲ့မြင်လိုက်ကြားလိုက်လို့တုံလုံးမိလာတဲ့အာယုံရဲ့အပေါ်မှာဆွဲဆွဲလန်းလန်းကိုလူပုံအလယ်မှာခုံယုံဝင်ကြွားစားနဲ့တွဲပြတဲ့အဆင့်ကြီးရောက်မသွားဘူးလားအေးဒါကြောင့်အဲ့ဒီသဘာဝတရားလေးတွေကိုနည်းနည်းလေးဆုံးမပေးနိုင်မှုတတိပေးတာပါ ဟန္တနာငါဗျာအာယုံကမဂုံတရားတို့၌တုံလုံးခြင်းရှိတာသောဘလောက်တောင်တုံလုံးလဲဆိုရင်ဗန္ဓမိကသတိတံနဲ့အနောက်ဘွဲခံရတဲ့တောတွေကသမင်းလေးတကောင်မြင်သမျှလူတွေကိုအကုန်လုံးကြောက်ပြီးတော့တုံတုံရင်နဲ့နေရသလိုပါပဲမိမိရဲ့စိတ်ကြီးကိုလွတ်တာတဲ့အခါကျတော့ယူပါယုံနဲ့တွေ့ရင်လည်းပဲတုံလုံးပြီးတော့သဘောကျလိုက်တာပါပဲ သတ္တယုန်နဲ့တွေ့ရင်လည်းပဲတုံလုံးပြီးတော့နားထောင်ကျင်လိုက်တာပါပဲခန္ဓာယုံအနံကောင်းကောင်းရသာယုံအရသာကောင်းကောင်းဖုဒ္ဓဘာယုံအထီးတွေကောင်းကောင်းနေနဲ့တွေ့တော့လည်းပဲတုံလုံးသွားတာပါပဲအာယုံနေပေါ်မှာခံစားခြင်းနဲ့စိတ်တည်ထင်းလို့ရရလားမရဘူးဒါကြောင့်ဘုဒ္ဓဇေနိုရဲ့သဘာဝစိတ်တည်မိဖန္တမိကသတိတံ နောင်ဖွဲ့ခံရတဲ့သမင်းလေးလိုပါပဲအာယုံ၅ပါးကာမဂုဏ်တရားနဲ့တွေ့ရင်တတိကင်းတဲ့အခါအလုံးကိုတုံလုံးတက်ပါတယ်ဒါကစိတ်ရဲ့ပထမဆုံးသဘာဝစဘလံအာယုံတကူဒီနဲ့မြဲစွာမတည်လျက်ပေါ်လို့လင်းခြင်းလည်းရှိထားသောစိတ်ရဲ့ဒုတိယသဘာဝကြတော့ပြိဿရေ တုံလုံးနေတဲ့ဒီစိတ်ဟာအာယုံတွေရဲ့အပေါ်မှာကျက်စားမနေဘူးလားယူပါယုံပေါ်မှာလည်းကျက်စားလိုက်တဲ့တတ္တယဝသံကောင်းကောင်းပေါ်မှာလည်းနှစ်သက်ကျင်နေလိုက်တယ်ခန္ဓာယောဓာသာယောဘုဒ္ဓဘာယောလို့ခေါ်တယ်အနံကောင်းကောင်းအရသာကောင်းကောင်းအထိတွေ့ကောင်းကောင်းတွေရဲ့အပေါ်မှာလည်းပဲခံစားစိတ်တွေဝင်လာလိုက်တာတဲ့ကိုယ်စိတ်ကိုယ်စိတ်ကြည့်ရင်သိပါတယ် ဖေအာယုံဘလောက်ကောင်းပါလေလို့ဆုံးဖြတ်ချက်ခိုင်ခိုင်ချပြီးတော့ခံစားနေပေမဲ့ဒုတိယပြောင်းလဲလာတဲ့သဘောကစပလံအာယုံတကူဒီ၌မြဲစွာမတည်လျှက်ပေါ်လို့လီချင်းလည်းရှိတာတော့အဲ့ဒီအာယုံတွေပေါ်ရဲ့အပေါ်မှာရောပြိဿရေမြဲမြဲဆွဲဆွဲတည်ရဲ့လားဟုတ်ဖြီးတာမြန်လိုက်တာဟုတ်လားကဲပြိဿရေ ယုံပါယုံအစာတော့ငါလှလုံးလို့ဆိုပြီးတော့ကြည်မဆုံးရှုမဆုံးဖြစ်လိုက်တာပြိဿရေအဲ့ဒီအာယုံအပေါ်မှာရောတကယ်တည်တည်ငြိမ်ငြိမ်နဲ့ဆွဲလန်းတာဟောရလားဟောအာယုံတကူကြီးရဲ့ပေါ်မှာမြဲစွာမတည်ဘူးတဲ့လျှက်ပေါ်လောလီးတဲ့ပြိဿရေပါတယ်လေလျှက်ပေါ်လောလီးတဲ့ဒါကြောင့်အရက်စကားမှရှိတယ်မို့လားတချို့လူမွေးကိစ္စစီကံမရှင် အလုံးလုံးလေးဖောက်ပြားတာပဲမပြောဘူးလားအဲ့ဒါအတန်းနဲ့ပြိဿရေအဲ့ဒီလောလီကောင်းပြားတယ်ဆိုတာလေအာယုံတခုကြီးရဲ့ပုံမှာမြဲစွာမတည်တာပဲအခုလည်းပဲကိုအာယုံခံစားနေတဲ့အာယုံရဲ့အပေါ်မှာပြိဿစဉ်းစားကြည့်အာယုံတခုကြီးရဲ့ပုံမှာမြဲစွာတည်ရဲ့လားလို့စဉ်းစားကြည့်တဲ့အခါမြဲနိုင်ရဲ့လား
ဟာမမြင်ဘူးပြိတ္တာကြီးဘာနဲ့တူလဲဆိုရင်တော်တဲ့ကမြောက်တကောင်လိုပါပဲပြိတ္တာကြီးဒီစိတ်ကဘာနဲ့တူသွားပြန်တော်တဲ့ကမြောက်တကောင်ဆိုတော့ရန်ကုန်မြို့သူမြို့သားတွေကတော်မှမမြင်ဘူးပဲဒါပေမဲ့လို့ဒိဋ္ဌိဆိုင်ုံထဲမှာမပေါ်ဘူးလားကျန်တဲ့နေရာမှာသွားနဲ့မြောက်လွဲကျော်ယုံနေအောင်သွားကြည့်မြောက်လွဲကျော်ငင်းငင်းနေရလား ဟာဟိုကိုင်းခုံလိုက်ဒီကိုင်းခုံလိုက်ဟာကျွေးလို့မှငင်းငင်းမနေဘူးပြိတ္တာကြီးအဲဒါမြောက်တကောင်ဟိုခုံဒီခုံဟိုကိုင်းခုံဒီကိုင်းခုံဟိုကိုင်းဖတ်ဒီကိုင်းဖတ်နဲ့ငင်းငင်းမနေသလိုပဲတဲ့ဟောဒီစိတ်ကလေးကဒုတိယကြောင်းလဲတဲ့သဘောကအာယုံတစ်ခုကြီးရဲ့ပုံမှာဆွဲဆွဲမြဲမြဲမတည်ဘူးတဲ့ဗျာကဲပြိတ္တာကြီးတည်နာမတည်ဘူးလားတည်ပါဘူးဗျာဘာနဲ့တူလဲတနေ့တနေ့မြောက်လို့ဘယ
ဒီဝိုင်းနေပဲမှာတချို့ကြည့်လိုက်ဒီအလုတ်ကောင်းတော့ဟာဟွာကောင်းနေဟွာလုတ်ဟာဟွာကောင်းနေဟွာလုတ်ဟာဟွာကောင်းနေဟွာလုတ်နေပြိတ္တာရေအလုံမျိုးစုံမလုတ်ဘူးလားတဏအလုတ်30လောက်ကြောင်းသွားတယ်လူတွေရှိမှာဘာဖြစ်လို့လဲဆိုတော့ကောင်းမဲ့ခြင်းနဲ့အာယုံရဲ့ဘောမှာဒီစိတ်ကပါမသွားဘူးလားပါသွားတယ်အာယုံတကူရဲ့ဘောမှာဆွဆွမြဲမြဲနဲ့မတည်ပြန်မှု စဗလံအာယုန်တကူရဲ့ဘောမှာမြဲစွာမတည်လျက်ပေါ်လော်လီနေတဲ့ဒီစိတ်ကိုပိုင်ဆိုင်ထားရတာမပင်မမှုလားပင်မနေပြိတ္တယမြောက်တကောင်ငြိမ်းနေထိုင်လို့မရသလိုပါပဲဟောဒီစိတ်ဟာပြိတ္တယတတိရေကင်းပြီးတော့သာလွတ်ထားမယ်ဆိုရင်ဘယ်အာယုန်ရဲ့အပေါ်မှာမှဆွဲဆွဲလန်းလန်းနဲ့မရှိပါဘူး ညနေမြအာယုန်ရဲ့ဘုံမှာခုံပင်ကျက်စားခြင်းနဲ့စိတ်တွေညာလာတဲ့အခါပြာလောင်ခတ်နေတဲ့ဒီစိတ်ပိုင်ရှင်ရောက်ရခတ်နေတဲ့ဒီစိတ်ပိုင်ရှင်မပင်မမှုလားပင်မနေတခါတခါများပြိတ္တယအံဩဖို့ပေါင်းတာဒီအလုတ်ကိုစူးစူးဆိုင်ဆိုင်လုံနေတယ်လို့ထင်ရကလည်းဟောလုံလေးကိုပြောင်းသွားတာမျိုးမရှိဘူးလားရှိပါရဲ့အိမ်မှာပဲပြိတ္တယတခါတခါ ရောက်ဝတီကြည့်လိုက်တခါတခါကျတော့အမာဒီဘီဖိုက်ကြည့်လိုက်တခါတခါကျတော့အမာဒီဘီဖိုးကြည့်လိုက်တခါတခါကျတော့အော်မြန်မာအတန်လေးကြည့်လိုက်နေဟုတ်လားကဲပြိတ္တယ်ကြည့်ရတဲ့အာယုန်နေရှိနေတာသိရင်တခုပြီးတခုမပြောင်းတတ်ဘူးလားပြောင်းနေပြိတ္တယ်တကယ်ဆိုရင်အော်အမာဒီဘီဖိုက်စကားလေးကောင်းတာပဲငင်းငင်းကြည့်ရလားမကြည့်ဘူးဟဲ့အမာဒီဘီဖိုးတရားလေးကောင်းတာပဲငင်းငင်းနားရလား နော်ဟဲ့ဘုန်းကြီးတရားလေးပြင်စရာကောင်းတာဟိုဘက်မှာဘာလာလဲနှိပ်ကြည့်တတ်မှာဟုတ်လားဟဲ့ပရိသတ်ကြီးပြောလားမပြောလားပြောပါတယ်ဟုတ်လားအဲကြီးရတဲ့ဘုန်းကြီးကလည်းဟဲ့မဆုံးရင်ဒီဘုန်းကြီးကြီးရတယ်ဟိုဘက်သာထားလိုက်အောင်ဒါလေးနာကြအောင်ဟုတ်လားအောဘုတ်ကောင်းတယ်ပရိသတ်ကြီးတရားနာရာတော်မှအခုကခေတ္တမှီအောင်ဟောရတာဆိုကြီးပြားလေးနဲ့နည်းနည်းပါမှာဟုတ်လားတိတိတန်တန်လည်းပါမှာဟောပါမှာဟ
ဒီကောင်းတဲ့လူထင်တာဟုတ်လားဒါပေမဲ့လို့ပြိတ္တာကြီးအကောင်းဆုံးတရားကတော့စိတ်ဆိုသည်စိတ်ကောင်းဆုံးမယ်လို့အောက်မေ့ပြီးတော့နားဟုတ်လားအဲအဲ့တော့ပြိတ္တာကြီးအာယုန်တကူကြီးရဲ့ပုံမှန်ရင်းရင်းဆွဲဆွဲမတည်ပြန်တော့လျှက်ပေါ်လော်လီလာတဲ့အခါအာယုန်ကြီးရဲ့အပေါ်မှာကျက်စားတဲ့စိတ်တွေကမြောက်တကောင်လိုပဲတဲ့ ကိုအာယုံမခုံကူလိုက်ဒီအာယုံမခုံကူလိုက်နောက်အာယုံမခုံကူလိုက်အာယုံနေပုံမှာမများဘူးလားများတယ်ခေါင်းကြီးကလဲကူမှာတရားသွားဟောတော့ဓမ္မကြီးတယောက်ပြောတာသဘောကျတော့တရားလဲပြီးတော့နေသူနေသားတွေသိပ်ပြီးတော့ယူသားအများကြီးပဲလူတွေလာတာ၄-၅၆တောင်းလောက်ရှိမှတင်တယ်ဟာလဲကမှုဥပဒေတကလဲကားစီကိုလဲလာကားပေါ်တက်လို့မရတော့ ဒကမကြီးတွေလင်းကားရောက်အဲ့ဒါလင်းကားချောက်တယ်လို့ရှိမယ်ခဏလေးနေပါဦးမြင်အောင်ဟာတယ်မောင်နေမှာဆိုတော့တေးချာမျိုးမျက်နာလေးဓာမီနဲ့ထိုးပြီးအနိကကြီးအဲ့ဒါဒကမကြီးဘယ်လိုကြီးကြီးဘုန်းကြီးဂရုံးကြီးနဲ့ဒါပဲဆိုမဟုတ်ပါဘူးဗျာအမနီကိုတော့တီဗီထဲမှာပါကြီးကဖောင်းတယ်တပြီးတော့ဆွဲလင်းကျင်တာဟာဒုက္ခကိုရောက်ဟာလားအဲ့တော့အသာလေးကဲဒကမကြီးဟုတ်ပြီဟုတ်ပြီကဲကျုပ်ကားပေါ်တက
ชีตะลงมวยซ้วนออกมาเลยฮะตัวอะมาเนาะชีเราก็ต้านผัดอ่ะตะมาเนี่ยอายะบายะดูผัดเลยเหรอฮะชีตะลงก็บ่าไม่ไปโน้มไม่บ่ามาฮะเออ
โอ้โหดึกมาอีดิเอ้อุเซ่มาทุรอซุบิรแกตะล้องตองขึ้นดังงาเปียวเมซุบิรมันก็บ่เลยอย่างล่อแลจบิรมันตะกาเลยออกจบิรดึกมาอีโหลบะลุผิดโหลจุกโหลดิละอนิกะจีนะมะโหผู้บะยาเดตะบี้รอโหลหาเดพ่อนี้อัจฉินยินโหปลายเนียโหลเดกูพ่อนี้ตูพ่อนี้ไหนเนซุราเปียวจินโหลเดเบ้มาจังไอ้หยอหุบะมาเดตะนั้นจ่อละมาเตียบวยตะบวยสิเดเอ้อหุบะกะพ่อนี้ตะกะมาเดีย มันเลยบ่ดูพ่อนี่อ่ะหลุมยามาดูพ่อนี่อ่ะหลุมยาด้วยล่ะเอ้าก็ดูมาจีนน้องๆเนี่ยหลุปริตตะเลยเปลี่ยนเลยเปลี่ยนเลยพ่อนี่เนี่ยเปลี่ยนเลยเนี่ยบวยเนี่ยเปลี่ยนอกงใจหน้าโหลเลยเอ้าพ่อนี้อนิกัจจิยบลูอวิยัจจิยบลูตัวเปล่าจินโหลบ่าเด้อพ่อนี้เนาะมาอายุเนี่ยเปลี่ยนญาละเราปริตตะไม่เปลี่ยนมุล่ะเปลี่ยนแน่ยังงัวไม่เปลี่ยนมุล่ะฮะไม่เปลี่ยนတော့บ่าวฮล่ะเอ้าปริตตะอายุตะคูเนี่ยบ่มาซ
Piyang dah deh. Ma piyang ini nama panai mula. Nai dah deh. Hola. Poni deh bo ni deh kah. Abu mat danzi cerita deh kah Hola. Danzi bi lo cinyo deh luar cinyo. He. Cini jadi demyo. He. Mani ada demyo. Hola. He. Poni ada zaman lagi. Yesus lagi mau piyang lagi deh. Hola. Cici bi lo dulu deh bo ni jah. Hola. Oh, ayo. Poni lo cici bi lo ni mana deh. Poni ni na deh. Bepunya bah, bau nih, bepunya orang kau asam nih, orang. Hello, bah bepunya. Ada ayunnya apa mah? Lu lay lay ni ya kaca lo. Ayunnya mah bola lari ya. Yusu bola lah, ulah. Dah jauh. Sebelah ayun dekori nih, yesa mandi liya bola lijen lesi dah do. Turah kau nih. Sanya mah ayun nih, dua dia kama. Sauntin buyang kayen swata do. Durakha. Sanya ma ayone tui labi. Tain zin bu tikpi do kayen ne. Ma kayen mula. Yaswa bhyaga balauti upama bilai le. Chu na bhaju ma baare noata kaunlu ve. Diseka. Pridaye tadiya bilai da baane tule. Padahal bilai dah kan? Padahal bilai dah kan? Dore kan semalam juga dia bilau, langjai ni dia terhadai kan? Ni nama siapa ni dulu? Ayuh ni tu nama macam mana pula? Tu dia bilai dia ubah mana? Dore kan nyaw dagang lu be, nyaw di be agai mama ni ni mana dulu bahwe? Tunggu balai sore, eri ayun di bawah, belau bengkansa nyadole, ayun dah kuriya bawah lo, suwe lana ne masih bahu ne, ho ayun kau ne ti, ho bahu kau nai, ti ayun kau ne ti, ti bahu kau nai ni mamiya bula, oh nampak dongja lo, turah kau saje bah ayun ne tui tunggalre agama, sounting buaya kian swata do. Turakan bawana ayam wedong seye sambi boya kaya swata do. Panet dule soye. Nabaju mabare nuada gaunduwe. Nuaha nabaju mabare bredaye. Tuya akhen, tuya abengu soye masabula. Swade bredaye. Nabaju mabamara di nuama atinya ko bama masirobu. Nabhaju bama, eri nabhaju wa ne biroma, chijo chiya da ho. Ho na? Iro nabhaju ma bama ro, dhinwa chun lo mani mo na. Lo nere nwa, tuya ya ghengu, akongwe masa mo na. Eri lo be. Hore se gale ga, tadi sore chule miya, lo ne me soye, nabhaju ma bare nwa, dhagao lo ba be. Sanje ba ayone ne dwi labi soyam re daye, miyanam ya ayone ye boma lehe middalo khanza jena bhabe. Ayone ye boma vema sabuna. Sare, re daye. Yodo vyama ne nganga ayone yoda kum yama chenye molo mabiyoro. Hola, pedu kwe kwe, tuma kwe. Hola, mabiyoro bu, Amerika ma yao dwaro ha. Hola. Uzen no loseng liya ne bido, swayin, erima, Amerika ma, toro khaun bido, toro kakere niya. Loseng liya ne bido, kilomita niya lao maoya na. Nama bhaama masi u, taong roo nyi de.
အမမရှိဘူးလမ်းမှာရေတောင်းစရာနေရာတောင်ကြီးအဲ့ဒီလမ်းကြီးသွားမယ်ဆိုကားပေါ်မှာရေရိတ်ကပြည့်တင်သွားတယ်လက်စပီကမရောက်ခင်အဲ့တော့အတလောက်ကြီးခက်ခက်ခဲခဲဘာလို့ဒီလက်စပီကကိုသွားကြတာပါလဲတကယ်ကြီးရလဲပဲဟိုမှာရောက်နေတာကြားပြီဆိုတော့သူကိုယ်တိုင်ကားမောင်းတာအမေရိကန်မှာကားမောင်းလို့အဘမနေဟုတ်လားညီမနေကဆိုတော့သိနေပြီဟုတ်လားအဲ့တော့သူကားလေးနဲ့သွားပြီးတော့လမ်းမှာတကယ်ကြီးနှစ်ပါးစကားတွ
ဟောဒါညင်ညင်နေသားမှာဟိုရောက်မှာမပြင်းခြင်းမှာခက်နေဦးမယ်ဟုတ်လားကျွန်တော်လည်းသွားသွားသွားဘာတော့လက်စပီကရောက်တော့ပြိတ္တကြီးဟောတယ်မှာပဲတရားဟောတယ်တဲပြီဆိုတဲ့ကလာခေါ်တာရေကူးကဘယ်နာမှာရှိတယ်ဟုတ်လားโอเคရေကူးကကိုမကူးလို့မရโอเคပဲပြီးပြီမှာအေးမဆက်ကဘယ်နာမှာရှိတယ်โอเคဟုတ်လားကိုမဘာမှလုံးလို့မရโอเคတလုံးမရဟုတ်လားအဲဒါလာပြီမယ် Do you want? No, I don't want. ပါရှင်တို့များဒီကောင်ဒီကိုငါပို့ပါနေ။ညကျတော့အိတ်ဖို့မစင်စားနဲ့တော့တဲ့။ရက်ကလက်ရတာမို့တညာလုံးလည်မယ်ဆိုတော့အောင်းမလေးပြိတ္တရေလည်လိုက်တာ။အဲ့ဒီတမျိုးလုံးကလက်စတတ်တော့နိုင်ကလက်နဲ့ရှိုးပဲရှိတာဟုတ်ဟုတ်လား။ကာစီနိုယုံကြီးတယ်ဆိုတော့အကြီးကြီးတယ်။အဲ့တော့ကာစီနိုလောင်းကစားယုံမှာလောင်းကစားနေမျိုးစုံကိုဘယ်သူတွေကစားနေတာပါလဲဆိုအကုန်လုံးအိုးပင်းသတော်ပဲ။အကုန်လုံးဝင်ကြိုက်တ
boy, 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 สนิทตะเน็งก็เลยจ้ะอปั้นผีถั่วจ้ะอะไรมากาสิโนลองกะซายုံนี้ดิ นี่ตัวเลยตรุษีมาก็บุญญีจองยิตาดูตั้วเสียเนี่ยไม่ใช่หรอกสိတ်ถั่วปอกชาจ้ะฮ่าปริไตสัญญ์บัดอายุกาสิโนลองกะซายုံนี่มาเนี่ยบุญญีบ้อยนี่จิเป็นมาอ่ะไหนก็แล้วจิไล่เลยบุญญีนี่บ้อยนี่ตုံๆจิๆเนี่ยอกงโนไอ้นี่มาตั้วจ้ะฮล่ะไอ้นี่มาตาโอဆိုတော့ญี่ปุ่นก็ลาพ้นเนี่ยไนก็แล้วจ้ะทุทุซันๆเนี่ยตรุษก็อนาวไตจนเรเมนหุส่งเนี่ยมาဝင်โลยา ဦးဇင်းတို့သွားတော့သူတို့ကဝင်လို့မရဘူးလေ။ဘာပြထားလဲဆိုရင်ရိုင်းလာတော့မဟုတ်ဘူးเนาะ။ကြောင်ညာမှာအအောင်ဘောက်ကောင်းတယ်။ဗုဒ္ဓရုပ်ွားတော့ရဲ့လျောင်းတော်မူပုံကိုပြပြီးတော့အဲ့ဒီလျောင်းတော်မူပုံရဲ့ခြေရဲမှာဟိုကြောင်ညာဘုန်းကြီးမှာကြီးပဲ။မပေါ့တော့ဘောဝန်စားထားတဲ့အမျိုးသမီးကနေပြီးတော့သူတို့ရဲ့အဲ့မျိုးကကြောင်ညာတွေကတော့အကုန်မပေါ့တော့ဘောတွေကြီး။ဟာဒါကြီးကရိုင်းနိုင်လား
ဖျားဖို့ပြီးအဲ့ဒီမှာအမှဖျားပိုင်မတောက်တာစားတာလည်းရှိတယ်လို့ပြောတယ်တော်တော်ဦးဇင်းတို့ကအဲ့ဒါမှာဂျန်နမန်ဩဆုံးမဟုတ်တော့မဝင်ခဲ့ရဟုတ်လားပြောတော့တာလားပြိဿာကြီးဆန့်ကျင်မှာအာယုန်နဲ့တွေ့လာပြီဆိုရင်ဘာဝနာအာယုန်နဲ့မွေးထုံမှုရအလွန်ခဲရင်တဲ့ဒီစိတ်ဟာအလွန်ခဲရင်လို့ဆိုတော်တယ်ပဲဘုရားဘာသာမြန်မာနိုင်ငံမှာတော့လွယ်လွယ်လေးနဲ့ယူရင်မရဘူးလားဖြေကိုကြီးညွန
Kenyana. Poi why the other Gidi Gibi, the Dono Gigi Pinina, Eddie Nagalado, Gazino Yonoma, Ya, he bet to Yari. Hala, Aya, oh, Didiago, Yania, the Ria, like, eh, America, do the Didiane, a contuni rabe. Toro Yamia, Poi, why the Freedom, she did Nanga, Amani, Aduma Maji, Hala, and a Jeduan and Naji, who are Naji, Yanaji, Labore, the Garia, Pomone, the Vido, Nene Kazana.
ဖုံဖုံလို့အမြင်တပည့်တော်ကငါအာကြီးလို့ထင်ပါတယ်ဒီကောင်းလေးအချင်းဖမ်းလိုက်အောင်ဟုတ်လားသူတို့ခေါ်တာဘောခေါ်ခေါ်ကျွန်တော်ကလည်းရဲ့ကြီးသူတို့လည်းမရကစားကြသူတို့စောင့်ကြည့်အဲသူကမလုပ်တတ်ဘူးမလုပ်တတ်ဘူး ਨੇ ဘာကစားတာလဲမဖဲတော့ဖဲပဲဒါမဲ့နင်းနေနေထွားလာ ဟန္တနံစပလံစိတ်တံဒုရခံဒုံနိဝါရယံဒုံနိဝါရယံသညမအာယုန်နဲ့တွေ့ဆုံးလာတဲ့အခါမှာစောင်းရှောက်ဖို့ရန်ခဲယင်းစွာထသောဘာနဲ့တူသလဲဆိုရင်အရှင်ပြင်းပြင်းနဲ့ပြင်းနေတဲ့မြင်းတကောင်ကိုဇက်ကျိုးတက်ဖို့ခဲယင်းသလိုပဲပရိသတ်သဒ္ဒပေးလိုက်တဲ့ဥပမာက မြင်းတကောင်အရှင်ပြင်းပြင်းနဲ့ပြင်းနေတဲ့ဆိုရင်ဇက်ကျိုးကိုဆောင်ဆွဲမြင်းရောလူရောမလဲနိုင်ဘူးလားလဲနိုင်တယ်အဲ့ဒါလို့ဒီစိတ်ဟာခဲနေတယ်တခါတယ်ပရိသတ်ကြီးကိုနှစ်သက်တဲ့အာယုန်တစ်ခုကိုများခံစားမိပြီဆိုရင်အဲ့ဒီအာယုန်ကနေတော်ပြီးတော်ပြီးတော်တော့တော်တော့ဆိုတာကိုဆွဲဖို့ရန်အတွက်အလုံးကိုခဲရင်ပါတယ်ပရိသတ်ကြီးကိုကြိုက်တဲ့ယူပါရုံလှလှတွေ့ရင်ပြန်ချက်ဖို့ရန်အတွ
ချက်လာဖို့ရန်အတွက်နှွေသနာခင်းရတာအခုကအန်ဒီကဲ MP3 MP4 ခဲ့တဲ့မှာတချို့များကိုကြိုက်တဲ့သချင်းတဘုတ်တည်းကိုပဲပတ်လေရန်ဟိုက်ပြီးတော့သွေးလာတာမရှိဘူးလားဟမ်ပရိသတ်ကြီးကြိုက်လွန်းလို့ဗျာတဲ့ဟုတ်လားကြိုက်လွန်းလို့ဆိုဘယ်နေရာနေနေဘယ်ချိန်နေနေဒီသချင်းပဲနားနေတာ MP3 ထဲမှာထည့်တာဒီတော့ချက်ဖို့ရန်အတွက်လွယ်ရတယ်အချိန်ပြင်းပြင်းနဲ့ပြင်းနေတဲ့မြင်း၎င်းကိုဇက်ကျော့တက်ဖို့ရန်ခဲရင်သလိုပါပဲဟောဒီစိတ်ကလွတ်မြာထားနိုင်မယ်ဆိုရင်အာယုံ၅ပါးကာမဂုဏ်တရားရဲ့အပေါ်မှာခံစားခြင်းစိတ်တွေများလိုက်တာမများဘူးလားဘလောက်ပင်များပါစေတဲ့ပရိသတ်အာယုံ၅ပါးကာမဂုဏ်တရားနဲ့တွေ့လာတဲ့အခါမှာတော်ရဲကသမင်လေးကြောက်ရွံ့သလိုဘလောက်ပင်တုန်လှုပ်ပါစေအာယုံမှာပါကာမဂုဏ်တရားနဲ့တွေ့လာတဲ့အခါမှာတော်တယ်ကမြောက်တကောင်လို့ဘလောက်ပင်အာယုံဒီပေါ်မှာကျက်စားလို့ပြောင်းနေပါစေအာယုံမှာပါကာမဂုဏ်တရားနဲ့တွေ့ဆုံးလာတဲ့အခါမှာနှစ်ပါးကြုံပပတဲ့နွားတကောင်လို့ပဲဘလောက်ပင်တွေ့သမျှအာယုံပေါ်မှာလိုက်စားပါစေအာယုံမှာပါကာမဂုဏ်တရားနဲ့တွေ့ဆုံးလာတဲ့အခါမှာစัจ조တဘောရအတွက်ပြင်းနေတဲ့မြင်းတကောင်အတွက်အလွန်ခဲရင်သလိုပါပဲဘလောက်ပင်ဖြတ်တော့ဖို့ရန်ခဲရင်ပါစေတဲ့ဥဆုံးကရောတိမေတာဝိဥတ္တကာရောဝတေသနံ
เมตตาวิอัจจวัจจุอกังอโสโกกังกังนี้ติญญทาเดปัญญาရှင်ဖြစ်တဲ့သူတော်ကောင်းသည်ဥဇုံနဲ့မဖောင်မယံဖြောင်းတန်းတဲ့မစွာကရောတိကောင်းစွာမသွေးပြုအပ်ပါပေ၏ဘုဒ္ဓဇင်ရဲ့သဘာဝစိတ်ကြီးဟာအမြဲတမ်းကောင်းနေတာပါပဲတဲ့သန္တာတခွင်တဲ့ကကောင်းနေတဲ့ဒီစိတ်ကိုပဲ ပညာရှင်ဖြစ်ကြတဲ့ရှင်ရှင်သောဘုရားရဟန္တာသူတော်ကောင်းကြီးတွေဟာလေကောက်တဲ့ဒီစိတ်ကိုဖြောင်းအောင်ကြိုးစားပြီးတော့မှအဖြောင်းနှမ်းဘက်ကိုယူသွားကြတာပဲဟုတ်လားမဟုတ်ဘူးလားဒီတော့တော်တော်များများဥစဉ်တို့ဟာသဘာဝတရားအရအလွန်များပြားလာတဲ့အလွန်ပွေနောက်လာတဲ့မျက်လည်သဘောဆန်းတဲ့စိတ်ဆိုသည့်ဒီစိတ်ကိုလွတ်ထားတဲ့အခါမှာ တနည်းတနည်းဒီအာယုံ၅ပါးကာမဂုဏ်တရားနဲ့ဒုပရိသတ်မပင်ပန်းဘူးလားပင်ပန်းပါဗျာပင်ပန်းလေပရိသတ်ရူပါယုံအတွက်ကြိုးစားလည်ရတာတတ္တာယုံအတွက်ကြိုးစားလည်ရတာခန္ဓာယုံအတွက်ကြိုးစားလည်ရတာရတ္တာယုံအတွက်ကြိုးစားလည်ရတာဖုဒ္ဓဘာယုံအတွက်ကြိုးစားလည်ရတာကြိုးစားလည်ရတဲ့ဒီအာယုံတွေဟာဒုပရိသတ်နေတိုင်းနေတိုင်း ချွေတတိတိနဲ့စိတ်ပန်းလူပန်းနှိမ့်ဆက်ခြင်းမခံရဘူးလားခံရတယ်အာယုန်ရဲ့ပေါ်မှာအခုဖြစ်နေတဲ့စိတ်တွေကိုတတိကောင်းကောင်းနဲ့မလျှော့သမျှပရိသတ်ရေမပင်ပန်းဘူးလားပင်ပန်းတယ်ပရိသတ်ရေကိုယ်တိုင်ရေသတ်ထုတ်ပါပဲဒီကနေ့မနက်မှာဦးစင်းကြောင်းမှာမွေးနေ့အလူကြီးတော့ဆရာတော်ဘုရားကြီးတွေပင့်ထားတယ်ဟုတ်လား မွေးနေ့အလူမှာရှိရနန်းကြီးကိုခင်းမယ်ဆိုတော့လူကြီးတွေလည်းနာကြဖို့အစီအစဉ်ရှိတော့အကွက်စီအောင်စီမံလဲရတာနာသမျှဖုံးပြောရတာနာသမျှဧည့်သည်ပြောရတာကျောင်းမှာရှိနေတဲ့ကိုရင်ကျောင်းသားဦးစင်းကိုညွှန်ကြားလိုက်ရတာကိုပါပြိတ္တိုင်မိုးလင်းမိုးချုပ်တန်ဝေကတော့ရမိတယ်။အော်အာယုန်ရဲ့ပေါ်မှာစိတ်ကစိတ်ကစားရင်တော်တော်ပင်ပန်းတာပဲလို့မသိကြအောင်တော့လွတ်ထားရင်လည်းကိုမလွတ်ရင်လည်းသူများလုံးမဲ့လို့တော
Okay, ini lomyo tegai ni, lekam ayi ni, dorang ni ni macam ni bula. Ada belau, jiji, kau ema, temen cai ni, oh, bungan caj ma caj mama, hin cai ni, oh, sen biji ma biji mama, ni ada kama kau ma bau na. Ini bala lagi, ada belau lom dia bala. Inau sen ni so ni, inau jaza dia bala, inau masih dia jui dia so ni, berdua lupa macam mau dia bala, hala. Eh, apa ni dah? Aku ada di dah cila de, eri sedia, yoye. Macam tu, mabe mau la. Time macam short la. Macam tu, dah hari jalan ni. Kami ni macam, kami ni, jadi kau tiga jam sahun naya, tiga jam sahun naya, nama mesti bau, hala. Di malam ni, berapa mesti, hala. Eh, apa ni dah? Oh, di ni macam awi gaya la. Ada di dia hobo mau, sahaja biasa. Lejau le, kagak so, dia biasa mau so, biasa bina, hala. Tiada, biasa lu la. Kalau berdiri sekarang, ayam ngawa kamu guna bawa, jasa barang itu susu, sejuta putu sebawa kali, jangan apa sebarang bogo, ekonom cila, perai, mungkinlega tiada tiada jadi jalan lah, hoya lah. Alon bangja ni le di se, alon pia ni le di se, ayam ngawa kamu guna bawa, alon piawa ni le, jasa ni le di se gore. Kaya virana saitha malo gore tati badham diya liva go lakaintha biro mimi esikali go tati line soma soma variya line juza juza khana ngava yuna diya boma mabhyadhan shubwa laide akhajaro mridayi piya nire dhi saiti che nire dhi saiti tui nire dhi saiti Tapi-tapi ni ni nama ni yang ni ayam daku ya abama tiji nama tiji lari aje nama jodiah nanti aye tabawa amangu tibi sore akar berdaya ti ayam ni abama ti luwe pinjasi ni khamadua gula khamadari dia udengah baru di dia hoya nane soye dorom ya ya aku dia na aro magangula. Kau ni, pemilu ni berdaya wujud ini, langsor ini, lang abdi esya, kuasa ini, kuasa abdi esya, jibe nani jara. Toro mian-mian kat dayaro najare, abdi, listen pawa boleh, najare suara kau ni, toro
practice let we bhama ma shi bu shi da la paridai yodaya nanaya ma chin bwa bi do shu bwa bi do bhavana a thau le a se so yin tha ba au myin ma de de hori daya ye a bo ma na ja bi de a che loka re ma let we shao yin chin thong ya me shao ya me daya de Mivane tata miye jama, letwe piu pien yame, baini go piu pien yame, soyen dao. Lokare ma niyara ma chanda hula. Chanda re, na jau. Na jale de diyari go, boare ma yoyin sangha, palaupe miyani baasi re. Letwe shiang jene, anine, chintong na ye, palaup chanda mane. Eri shiang jene, chintong ne, baini go, chintong ya dalove. โยติยานันติยาบ่มาชุบวามักบวาเดอัจฉินนี้เนี่ยจิตทုံးเย็นแล้วเวปริตัยปูหลองนี้เนี่ยที่สึกบลောက်อีจันเนี่ยโซดาโกไรโกจามคันซายะบ่ล่ะปริตัยตะนี้ตะนี้เมียนตะเนี่ยอายุเยบ่มาอโลมะปี้โลบ่ลาเดโลภะจังผิดเดโทสะดิ ဖုံးလွှမ်းလာတဲ့မသိတဲ့အမှန်မမြင်တဲ့မောဟကြောင့်ဖုံးလွှမ်းတဲ့မောဟရဲ့ပေးလိုက်တဲ့ဒေါသတွေဒုပရိသပင်မနဲ့အဲ့ဒီဒေါသတွေကိုနေတတ်ဖြေတတ်အောင်ကျင့်ကြံကြမယ်နေတတ်ဖြေတတ်အောင်ရှုပွားကြမယ်ဆိုရင်နာကြတဲ့တရားတွေကလက်တွေ့ပိုင်းကိုဝင်သွားတဲ့အခါမချမ်းသာဘူးလားချမ်းသာတယ်ဒါကြောင့်ဒုပရိသ နာကြယုံနဲ့မရောက်ရဲပါနဲ့ကျင့်ပွားတဲ့အစဉ်လေးကိုရောက်အောင်သွားပါဦးလို့ဒါလေးကိုပြောကြတာဟုတ်လားလိုက်ဆိုတတ်အောင်လေသင်ရောက်အောင်လေကျင့်အသိဉာဏ်ရင်ရလင်းနိဗ္ဗာန်ပါတတ်အောင်လေသင်ရောက်အောင်လေကျင့်အသိဉာဏ်ရင် ยาเลนิพพานมานิพพานอาลุโดธรรมสวยเราမျိုးတော်นี่พุทธภาษาอาลุงเนี่ยตั้วเจนเนี่ยปั้นไดหาเบเลไม่เห็นนิพพานหรอทีนิพพานก็เลยมีได้แล้วมียาบีပြောတာလည်းมียาบีဟုတ်လားเรไตยตั้วเจนน่ะก็นิพพานตะเกนิพพานဆိုတာก็สุตองลงเลยยาได้อย่ามหุบปาวู ဟောဒီယုတ်တရားနန္တရားမှာဝိပဿနာတရားရှုပွားလိုက်တော့ဝိပဿနာဉာဏ်တွေရမယ်အဲ့ဒီဝိပဿနာဉာဏ်အသိဉာဏ်နဲ့ဉာဏ်လေးနဲ့သိသွားရင်တော့နိဗ္ဗာန်တော့မရောက်နိုင်ပါဘူးအပင်၄ပါးတော့တကားပေါက်ပိတ်ပါတယ်မပိတ်ဘူးလားပိတ်တယ်သို့တော့နိဗ္ဗာန်ရောက်ပြီလားရောက်ပြီအေးမရောက်သေးပေမယ့်အဲ့ဒီနိဗ္ဗာန်ဆိုတဲ့ချမ်းသာကိုဤမှန်းထားတဲ့သူတော်ကောင်းမှန်ရဲ့ ဟောဒီယုတ်တရားနန္တရားပေါ်မှာရှိပိုင်းကဝိပဿနာအဖြစ်နဲ့အပျက်ကိုမြင်အောင်ရှုတဲ့ဉာဏ်လေးရအောင်ရှာရမယ်အဖြစ်ပြန်ကိုရှုတဲ့ဝိပဿနာနေဘက်ကနေပြီးတော့အငြိမ့်တဲ့နိဗ္ဗာန်ကိုရှုလိုက်တဲ့မဉ္ဇဉ်ဘုညာနေဘက်ရောက်သွားပြီဆိုရင်အဲ့ဒီသူတော်စင်အတွက်တောင်းနေတဲ့နိဗ္ဗာန်နဲ့ရဖို့ရပါလိမ့်မယ်မရနိုင်ဘူးလား တဘောဝချသွားတာရှိမယ်ခွန်တဘောဝချသွားတာရှိမယ်ဘဝတူသွားတာရှိမယ်ဘဝရှိတာပဲရှိမယ်သေးတော့သေးကြမသွားဘူးလားသို့တော်ပြိတ္တိအဲ့ဒီသေးကြတဲ့နိဗ္ဗာန်အတွက်အခြေခံအကြဆုံးကတတ်အောင်သင်ရမှာဟာလို့ရမှာသတ်အောင်သင်ရမှာရှင်တော်မြတ်ဘုရား 54 ငါးပါးကာလပလုံးဟောကြားခဲ့တဲ့တရားဒေသနာတွေပိတကားဖြင့်သုံးသွယ်နိဂေယဖြင့်ငါရဲ့ဓမ္မကနာဖြင့်ရှင်းတောင်းလေးတောင်းတို့အလွန်ကျင့်ဝတ်တဲ့တရားတွေသည်အာလုံးသောဒုဒကရမပန်သူတော်ကောင်းတွေကိုဟောတာကနိဗ္ဗာန်သွားမယ်လမ်းမင်းတို့ရှောင်းလန်းစမ်းမှာဒါကငရေတိရိစ္ဆာန်ဖြစ်တာဆိုတဲ့ကေကိုသွားမယ်လမ်းမင်းတို့ရှောင်ကြစမ်းလို့လမ်းမှန်လမ်းမတွေကိုခွဲခြားပြနေတယ် ဟောဒီလမ်းမကိုရှောင်ကျင်ရမယ်နေစနစ်တွေပေးနေတယ်သိယုံတတ်တာရှိပါတယ်ဟုတ်တယ်မို့လားပိဋကတ်သုံးပုံကိုသင်ထားတဲ့ဥပ္ပေသောယဟန်နေသာပေတွေကိုသင်ထားတဲ့ဆရာတော်သံဃာတော်တွေဟာလက်တွေ့ကျင့်သုံးမှုအပိုင်းကိုမရောမချင်းပြိတ္တိသိကြတတ်တာအစင်မယ်ရှိသေးတယ်လမ်းဆုံးမိတာမဆုံးသေးဘူးဒီတော့ဒကာဓမ္မတွေကြတော့အဲ့ဒီလိုသာပေတွေသင်ဖို့အချိန်မရတဲ့အခါ
အခုဇာတော်မျိုးစုံကမိမျိုးစုံနဲ့ဟောကြားတဲ့တရားတွေနာမနေရဘူးလားနားနေဆိုကြတဲ့ကပြိဿရေမသိတာတွေသိမသွားဘူးလားသိတာတွေရှင်းမသွားဘူးလားအေးဒါလည်းပဲပြိဿရေသိနေတာတမျိုးပဲဟုတ်လားဒါကြောင့်ဇာတော်တန်ဃာတော်တွေစတင်တဲ့ကြီးတွေမှာစတာစာချစတင်လုပ်နေတဲ့ကိစ္စတွေဒီအောင်လုပ်နေတာပါ ဂါရမဘုဒ္ဓရောင်းနေဓမ္မသဘင်ကြီးတွေမှာအချိန်ပြီးအညောင်းခံပြီးတော့တရားတွေနာကြားကြတဲ့ဆိုတာသိအောင်သင်နေကြတာပါတတ်အောင်တော့သင်ပါသေးတဲ့မြင်အောင်မကျင်သေးသမျှကာလပတ်လုံးအေးချမ်းမှုအစစ်ဆိုတာတွေးပါမလားမတွေးဘူးဒါကြောင့်တတ်အောင်သင်လိုက်တဲ့ဟောဒီအသိဉာဏ်တွေသည်ခန္ဓာ၅ပါးယုံနာတရားအပေါ်မှာမြင်အောင်ကျင့်ဖို့လိုပါသေးတယ် ဉာဏ်အောင်ကျင့်လာတော့မှမညာပညာဆိုတဲ့အသိဉာဏ်အရင်ဆုံးအစဉ်ကိုရောက်မှာဟိုဘက်မှာနိဗ္ဗာန်ဆိုတာနိမပါဟုတ်တယ်မို့လားဒါကြောင့်ပညာရှင်ဖြစ်တဲ့အကြောင်းအကျိုးကိုသိတဲ့သူတော်ကောင်းကတော့ဟောဒီရိုင်းနေတဲ့စိတ်ကျင်းနေတဲ့စိတ်ပြန့်နေတဲ့စိတ်ထိမရတဲ့စိတ်ကိုတတိဆိုတဲ့တရားလက်ကင်ထားပြီးတော့တတိပဋ္ဌာန်တရား၄ပါးနဲ့ထိမ့်သိမ်းကြတယ်တဲ့ ထိမ့်သိမ်းခဲ့တဲ့ရှိသောပုဂ္ဂိုလ်တွေလည်းကိလေသာကင်းပြီးတော့အမြင့်ဆုံးရဟန္တာမထေရကြီးတွေအဖြစ်အထိရမသွားဘူးလားရသွားတယ်ဒါကြောင့်ခေမေဝဥပမာပုံစံပဲကဲ့သို့ဒီဟူမူကားဥဒ္ဒုကတော့လေအတ္တမှာကျွမ်းကျင်နေမှတဲ့လေသမားစီတေသနာဖြောင်းဖြောင်းမသွားတဲ့ကောင်းသောများကိုပြိဿရေဘယ်လိုများလဲ များဆိုတာအကောက်ကြီးလုတ်တိုင်းလိုရာပြတ်မှတ်တဲ့ပါဘာလို့ရမလဲဖြောင်းနေရမယ်လေးသမားအကျွမ်းကျင်တဲ့လေးသမားတကျွမ်းတဲ့လေးသမားဆိုတာမိမိပြတ်မဲ့များကိုစတင်ပြီးတော့လုံနေပြီးဆိုညာလေးကိုမျက်လုံးလေးနဲ့ချိန်လိုက်မဖြောင်းသေးဘူးဖြောင်းအောင်လုပ်လိုက်ဖြောင်းပြီးတကပြန်ပြီးတော့ချိန်လိုက်ကြကြနာနာလေးသမားများကိုကြကြနာနာဖြောင်းအောင်လုပ်ပြီးမှလိုရာပြတ်မှတ်ကိုတက်တက်မတ်မတ်ပြတ်တယ်လို့ပ
galego, predae, the bawa abia, dizenga, chandala, nudala. Alon jane, dido jane, so there are chowne seila, kaute seila, kaute se, dido ubama liga. Lida madi, number te, mimi lome, mimi lojene, chowne, yada chow, lojemi, so in. Lida madi, number te, dikko mashaya gura. Siddhashami, Dore Madhavi, Dore Gat, Sikongoligo, Yaon Shalame, Yaon Shalare, Hori Tikali, Yalavi, Sore Aka. Dear the Bawa Aboma, a con called me, Mabaula. Oh, a con called me, a yen quame, a con called me, Quabido, a tega, a nickeli, polade, a chain. Did they lego, Chinai be, Tikaliga, or Kongmai, Dodo, Yishi, Kamboya, a duet. Tidde dale go, pumatuya ao, kukelo yoye, tizero, tasiro, ona, jinanjiro, pugo kagwere, yarine, madoya mura. Oh, nambade akwan kago kware, nambane, pumatuya aolo, sise yabiane, nambado sise no walavi sore aka. Tidale go, chilaido, neneli kauni me, prenda yi, nyalo lo yamina. Nenele gauni, no, mialo, no, mia, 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 gauni, eh? Po, mia, da, bo, dito. Nenele gauni, de, miao, ma, no, malaise, de, a, si, le, wani, de, ka. Mi, a, bully, bibi, bido. Si, go, wani, de, hori, de, dago. Mi, a, bully, bibi, bido. Lujene, bonani, de, pia, loyade. I know, lujene, bonani, pione, mia, jauni, yavi, so, eh? Tu, lujene. ပြတ်မှတ်ကိုတဲ့တဲ့ထီးတဲ့မြားရမသွားဘူးလားရသွားပြီပြင်းမြောက်ကိုတီးတီးတဲ့တဲ့ထီးတဲ့မြားတစ်ချောင်းရသွားရင်ဒီမြားနဲ့သားကောင်ကိုပြင်မယ်ထီးတော့ထီးမယ်ဒါအဲ့ဒီမြားရဲ့အထိတ်မှာအစိတ်မပါဘူးဆိုရင်ရောသားကောင်ကကြာဆုံးမှာမလားကြာဆုံးပါဘူးဒီတော့နံပါတ်1ဒေါ်လေးမှာသက်ကိုရှာမယ် Number Nebalo Malaysia, Eddie Tipko, a Kong Kong Kwame, Number Ne, a Terega, Adaligo, Bumado, or Sizeme,
نبدون بريداي إريس هي سين ثاره دزاليكو بيوني بي أبو بيبيرو كاوني بي أبو بيبيرو بيوان لومي تسينين ملويا ملا لويا رين لويا رين ميا بونا لي يا بي زوريكا تيما أسيغلي ديل ميا جوني يا بي سوي ميمي لويا رين بيما غو تير ماما تي أو بي نايمي ที่ญาณเนี่ยตากองนี่จาซ้นโนกูโลญินนายะบาบีไอ้อันใดแม้พุทโธเซนโนเยตบาวะสิจญานี่ก็ปริตัยบาเนี่ยดูซะเลยซอยตอเรกะข่มละเดบามาอคอนคอมบควายาดีเดสิจญานี่เนี่ยดูเดอคอนคอมบควายาดีเดติตานี่เนี่ยสิจญานี่เนี่ยไม่ดูล่ะทีละโดปริตัย นี่ได้นี่ได้โลภโทสะโมหะมานะโลขอเดอคอนคอนเนี่ยดูเดกิเลสตานี่ก็นี่ได้ไม่ต้องญาณมุล่ะต้องญาณเนี่ยอกุเตียะนี่นาไล่เดอาคาตะเจตะเจเนี่ยกิเลสตาอคอนคอนนี่ก็คว้านี่ตาเนี่ยไม่ดูล่ะโลภะตะเจติตีลาတော့โลภะนี่เนอเอานี่ดัดตาเด โมหะมานะปิฏิตีลาတော့โมหะมานะนี่เนอเอานี่ดัดนาเด้เอริโลอติลีเนี่ยช่องเย็นนะโลเล็ดฤจินทุ่งเย็นนี่เนี่ยเนี่ยช่องเย็นไล่มั้ยสอยลောบะโทสะโมหะมานะกิเลสตาขอนขောက်ดีเน่มะล่ะฮู้ล่ะถ้าอย่างเตียโกเนี่ยยำๆลาไปบ่ฮอดล่ะโหพ่อนี่เตียมาดีพ่อนี่เตียมาโลช่องเซ้นซามะนี่เนี่ย ခုဘုန်းကြီးဒီဘုန်းကြီးကလည်းဟောဖို့အတွက်မနေလာဟုတ်လားခိုးလူဒီလူတွေကလည်းတရားမပြအောင်မနေကြိုးစားအဲ့တော့ပြောလို့တာကတရားကိုနာခွင့်ရတဲ့အချိန်မှာကြိုးစားစားနဲ့နာပါဟုတ်လားဘာဖြစ်လို့လဲစောစောပြောသလိုဒီတဲမှာလောဘဒေါသမောဟမာနနေကြောင်းနေချုပ်ကြောင်းနေအကုန်ပါတော့ကိုယ်မှာကိလေသာအခေါ်ခေါင်းနဲ့တူတဲ့ဒီလောဘဒေါသတွေကနေတိုင်းနှိမ့်စက်နေတာမပင်မမှုလားအေးဒါကြောင့် တရားလေးများများနာသမထဘာဝနာလေးများများပွားဝိပဿနာကိုမသွားနိုင်ရင်တော့မှအဲ့ဒီသမထလေးနဲ့တရားနာခြင်းလေးပေါင်းပြီးတော့ကိလေသာအခွန်ခောက်တွေခွာချပါကိလေသာခွန်ခောက်တွေတော့ကွာလာပြီတို့ပရိသတ်ကကွာတော့ကွာလာပြီဘာလို့ကွာလာလဲနာလို့ပဲကွာသေးတာလက်တွေ့ကျင့်သုံးဖို့ရန်အတွက်ကြတော့ဒီတရားတော်ကိုတကယ်ယုံကြည်တဲ့သဒ္ဓါ ရှိဖို့မလိုအပ်ဘူးလားရှင်တော်ပြဘုရားဟောကြားလိုက်တဲ့ဟောဒီတရားတော်တွေသည်နာကြားတဲ့အခါမှာလဲချမ်းသာတယ်လက်တွေ့ကျင့်သုံးရင်းလည်းပဲငါတို့ပူလောင်နေတဲ့အပူတွေအေးချမ်းစေတယ်တောက်ပနေတဲ့ငါတို့နှလုံးသားတွေကကိလေသာအယောင်တွေတစ်ဖြည်းတစ်ဖြည်းနဲ့မှိန်သွားစေတယ်လို့တရားကလက်တွေ့ကျင့်သုံးရင်းလည်းတကယ်အေးချမ်းမှု ယုံကြည်မှုဆိုတဲ့သဒ္ဓါစီလေးတော့စိန်ပေးဖို့လိုပါတယ်။သဒ္ဓါဘာနဲ့တူလဲ။စီနဲ့တူတယ်။ဒီတရားရှာစီမသိမ့်ထားရင်ပြိဿယီမိမိစိတ်ဟာအချိန်မရွေးပို့ထိုးမခံရဘူးလား။ပို့ထိုးခံရတယ်။ဖះမယုံသလိုလိုတရားမယုံသလိုလိုသံဃာမယုံသလိုလိုဆိုရင်ပြိဿယီအဲ့ဒါပို့ထိုးနေတာ။ အဲ့ဒါကိုယ်တရားကိုစီမြများစိတ်ပြီးသရာစီလေးစိတ်ပြီးဟုတ်လားဖះတရားသံဃာရဲ့စွမ်းအားကိုအာရပါရမယုံကြည်သေးဘူးဆိုရင်အဲ့ဒါကိုယ်တရားဟာအံပီယာမပြည့်သေးတဲ့မီးလို့ဖြစ်နေတယ်တဲ့အခုကိုယ်ကိုယ်စမ်းစစ်ကြည့်ပေါ့အံပီယာပြည့်ပြီလားဟမ်မပြည့်သေးဘူးကျုပ်တို့ဟောတကယ်ယုံရဲ့လားဟောယုံနေတော့အဲ့ဒါဆိုရင်ဟောမယ်ဟုတ်လား အံပြာမပြည့်သေးဘူးဆိုတော့ဖယားနဲ့တန်လာတော့ယုံနေထင်ပါတယ်ပြိဿယုံရဲ့လားတော်သေးတယ်ဟုတ်လားဒါဆိုအံပြာမပြည့်တာဘာလို့လဲဟမ်တရားကလားအင်းတရားကိုပြိဿယံအံပြာမပြည့်တာထင်ရှားတယ်လေတော်တော်များများရိတ်တာတွေတနိုင်ငံလုံးပေါ်နေပြီမဲ့တန်90ကျော်လူထဲမှာကလေးတွေနဲ့ညာစင်မမိတာတွေ20လောက်ရှိနေ တန်30ရှိတဲ့လူတွေဟာပြိဿယိတ်တာသွားတာများလားအိမ်မနေတာများလားအော်ဒီရတာဆိုရိတ်တာဆိုရင်လူရှုပ်လို့တော်တဲ့တခါနဲ့ထွက်မလို့စိတ်ကူးနေတာထင်တယ်ဟုတ်လားအဲအဲ့တော့ပြိဿယိတ်သဒ္ဓါစီလေးကလည်းစိတ်မေးဖို့မလိုအပ်ဘူးလားသဒ္ဓါစီအစီ
ตราสีเนี่ยใส่นาเนต้อยไปได้กูเนี่ยใส่คลีหาตะคาตะคามาปูโทรามาอันตรายจี้เนี่ยปูอธิอโทมะขันยาวูล่ะทุกขันยาดิถ้าจังมติเย็นเนี่ยหอดิใส่คลีก็โทรตะคาธรรมบ้างตัวเราเนี่ยก็ตถาเตยามยามยาถัดๆตันๆอ๋อพี่อ๋อจุซาบาไอ้ตราเตยาถัดๆตันๆยามยาเลยลองไปใส่ไปบ้ามาหอดิใส่คลีก็ใส่ชายาเม ไอ้หลวงพ่อปูမျိုးစုံကတ်မနေဘူးလားကတ်နေတယ်ဒီတော့လေးသမားနံပါတ်၁ကိအခွန်ခေါက်ကိုခွာသလိုပဲဥဒုဇင်သူတော်ဇင်အားလည်းကိလေသာခွန်ခေါက်ကိုခွာရတယ်နံပါတ်၂ဒီအသားလေးပိုးမထိုးအောင်လို့လေးသမားကစီစဉ်ရသလိုပဲဥဒုဇင်ကလည်းဒီစိတ်ကလေးကိုတရားစီနေနဲ့စိတ်ပေးဖို့လိုတယ်ဒီတော့ဘုရားရဲ့တပည့်တပည့်နဲ့အဘူလေးပေးပြီးတော့ကောက်နေတဲ့စိတ်ကလေးကို အပူလေးပေးပြီးတော့ကောက်နေတဲ့သေသားလေးကိုဖြောင်းအောင်လုပ်လိုက်သလိုပါပဲဘုဒ္ဓဇင်တို့ရဲ့သဘာဝကောက်နေတဲ့ဟောဒီစိတ်ကလေးကိုဘာနဲ့ဖြောင်းပေးမလဲဆိုရင်စောစောကစီစိန်ထားတဲ့အသားလေးကိုဘာနဲ့ဖြောင်းပေးမီးအပူလေးဖြောင်းပေးတယ်ဒီမှာလည်းပဲကာယကံကောင်းကောင်းဆိုတဲ့အပူလေးဝစီကံကောင်းကောင်းဆိုတဲ့အပူမီးလေး မနောကံကောင်းကောင်းဆိုတဲ့အပူမီးလေးနဲ့သာဖြောင်းပေးလိုက်မယ်ဆိုရင်ပြိဿယီဒီစိတ်ကလေးကမဖြောင်းနိုင်ဘူးလားဖြောင်းနိုင်တယ်ဒီတော့သဒ္ဓါအားကောင်းဒီစိတ်ကိုမွေးပြီးပြီဆိုရင်လမ်းကျစနစ်တကျသင်ပြနေတဲ့ကမ္မဋ္ဌာန်းဆရာရဲ့ရှေ့မှာကာယကံကလည်းတကယ်ကောင်းကောင်းကြိုးစားနေမယ်ဝစီကံကလည်းကောင်းတာတွေရွတ်ပတ်နေမယ် မနောကစိတ်အစဉ်ကလည်းကိလေသာကိုတကယ်တိုက်ဖြတ်ခြင်းနဲ့စိတ်အစဉ်မျိုးနဲ့ကြိုးစားလိုက်မယ်ဆိုရင်အပူပေးပါများလို့သစ္စာလေးဖြောင်းသွားသလိုပဲကာယကံဝစီကံမနောကအကောင်းကြီးစုပေါင်းပေးလိုက်တာဒီစိတ်ကလေးဟာမဖြောင်းနိုင်ဘူးလားဖြောင်းနိုင်တယ်ဒီတော့ပြိဿယီစိတ်ဆိုသည်စိတ်ဟာသဘာဝအကောက်ကြီးပါသို့တော့ဖြောင်းရင်မရဘူးလားရတယ် အဲဒီလိုသဘာဝအကောင်းတရားကြီးကိုအဖြောင်းတရားလေးနဲ့ပြလိုက်တဲ့အခါပရိသတ်ရဲ့တပြည့်တပြည့်နဲ့ကောက်နေတဲ့စိတ်ကလေးဖြောင်းလာပြီဆိုရင်အဲ့ဒီဖြောင်းနေတဲ့စိတ်ကလေးရဲ့အပေါ်မှာတတိသမာဓိပညာသဒ္ဓါတတိသမာဓိပညာဝရိယတရားတွေ့တိုင်နဲ့အစိမ့်နဲ့တူတဲ့တရားကောင်းတွေမရှိဘူးလား တရားကလည်းကောင်းလိုက်မယ်တတိကလည်းမပြတ်မလဲတလဲဆက်မှတ်လိုက်မယ်ဝရိယတရားကလည်းပဲအမြဲတမ်းကိုထက်သက်သန်သန်နဲ့ကြိုးစားနေမယ်ဆိုရင်သဒ္ဓါတတိသမာဓိနဲ့ပညာဝရိယသဒ္ဓါရဲ့တတိယရဲ့ဝရိယရဲ့အကောင်းပြီဆိုရင်သမာဓိခိုင်လာမယ်ခိုင်လာတဲ့သမာဓိရဲ့အပေါ်မှာဉာဏ်လေးတွေ့လာတဲ့အခါကျတော့တို့ပြိဿံ တောင်းရနေတဲ့ကိလေသာသာကောင်လောဘသာကောင်ဒေါသသာကောင်မောဟမာနသာကောင်တွေကိုတစ်ချက်ပြစ်တစ်ချက်ထိတစ်ချက်ပြစ်တစ်ချက်ထိညှိနေတဲ့ကိလေသာတန်ရောစဉ်အကုန်လုံးအဲ့ဒီမှာကြာဆုံးပါလိမ့်မယ်မကြာဆုံးနိုင်ဘူးလားအေးဒါကြောင့်တို့ပြိဿအကျင့်ပိုင်းလေးကိုလည်းမြန်မြန်လေးသွားကြတော့တဲ့ဘာကြောင့်လဲဆိုရင်ဘဝလောကရဏီကလည်းကြမ်းတမ်းနေ သံသရာဆိုတာကလည်းဘလောက်ရှည်မှန်းမသိတဲ့ဘဝမှာဖယားသာသနာနဲ့တွေ့တဲ့အချိန်နာကြပြီးပြန်ထွက်သွားရင်ရှုံးတာပေါ့ဟုတ်လားဒါကြောင့်ဥပမာနဲ့ဥပမေးရဆက်ဆက်မိပြီလားနံပါတ်၁မြန်မာလူအရက်စကားလေးနဲ့ပြောမယ်လေးသမားလေးကောင်းကောင်းတစ်ချောင်းမြကောင်းကောင်းတစ်ချောင်းလှုပ်ခြင်းဟောပြိဿယီတစ်ချောင်းကိုမခုတ်ရဘူးလားခုတ်ပြီးရင်အပေါ်ရန်အခွန်အခေါက်မခွာဘူးလား ခေါင်ခေါက်ခွာမယ်အတဲကသားလေးပိုးမထိုးရအောင်စီစိမ့်မယ်ကောက်နေရင်မီးလေးကင်ပြီးတော့ဖြောင်းအောင်လုပ်မယ်ဖြောင်းသွားလို့စိတ်ကြက်ရတဲ့ဒီသစ်သားလေးကိုမြားကောင်းကောင်းလေးတစ်ချောင်းလှုပ်ပြီးထိမှအစိမ့်လေးတင်းပြီးတော့ပြစ်လိုက်တော့လိုရသားကောင်မရဘူးလားဒီတိုင်းပဲ ပရိသတ်အမြဲတမ်းကောင်းနေတဲ့ဟောဒီစိတ်ဘုဒ္ဓဇင်ရဲ့စိတ်ကိုဘာနဲ့ဥပမာပေးလိုက်တယ်လဲလေးသမားဒီလေးတစ်ချောင်းကောင်းကောင်းရအောင်လုပ်တယ်လို့ပါပဲတဲ့နံပါတ်၁အပေါ်ကအခွန်ခေါက်နဲ့တူတဲ့လောဘဒေါသမောဟမာနကိလေသာတွေကိုနာကြရင်နဲ့ခွာကြမယ်ရှုံးတာပေါ့ဟုတ်လားဒါကြောင့်ဥပမာနဲ့ဥပမေးရဆက်ဆက်မိပြီလား
ชุบมาบวมยาได้ตมตะภาวนาเนี่ยขวาจะมั้ยไม่อยากล่ะอ๋ออค้นก้าวเนี่ยดิไอ้โลภโทสะโมหะมานะนี่တော့กวาไปเนี่ยตะเกณฑ์เล็ดด้วยอบายโหเวมุยังอั่วเตยาโกตะเกณฑ์ยุ่งจีได้ตะดาสิทธิ์ไม่ใช่เว้ยเนี่ยยาบ่ล่ะครับเตยาจีเนาะปริตัยบ่าโกยุ่งจีย่ามาเตยา တရားကိုယုံကြည်တဲ့သဒ္ဓါစိတ်ရှိရင်ဘုရားကိုယုံကြည်တဲ့သဒ္ဓါစိတ်မပေါ်ဘူးလားပါပါဘုရားဘာဖြစ်လို့လဲဒီတရားကိုယုံကြည်လို့လက်တွေ့ကျင့်သုံးလိုက်လို့တရားရဲ့အေးချမ်းခြင်းတန်ဖိုးကိုရလိုက်တာနဲ့အိုးဒီတရားကိုရှာခဲ့တဲ့တို့ဘုရားကျေးဇူးတင်ဖို့ကောင်းလိုက်တာဆိုတဲ့အသည့်ဟာနှလုံးသားထဲတန်းဝင်မလာဘူးလားတရားကိုလက်တွေ့ချွတ်ပွားလိုက်လို့တောကငင်းညောင်းဒုက္ခငင်းညောင်းခံစားရရင် ဘုရားမရှိတော့ပေမဲ့ဒီတရားတွေကိုအာကုန်ဆောင်ပြီးတော့တို့ကိုဟောပြီးတဲ့တန်ဃာတွေအိုးကျေးဇူးတင်ဖို့ကောင်းလိုက်တာဆိုတာတန်ဖိုးမထားတတ်ဘူးလားထားကြောင့်တရားသိအောင်လုပ်တရားသိရင်ဘုရားလည်းရှိတယ်တန်ဃာလည်းရှိတယ်တရားမသိရင်ဘုရားလည်းပျောက်သွားတတ်တယ်တန်ဃာလည်းပျောက်သွားတတ်တယ်ဒါကြောင့်တို့ပြိတ္တဘာသိအောင်အရင်လုပ်ရမလဲဘုရားတရားတကယ်သိလာရင်ပြိတ္တရင်ဘုရားတကယ်မရှိဘူးလားရှိတယ်
Kodala Minya Viduga in Yaga. Sinomya Bayaya Tiyarago, let me Naja Chendon be the Akajaro. Oh, come like that, Tidia. Hori Diarigo, Lady Jeregava, Dadi Barami Chilo, Chino Mugere, Naruya, Payashe, Tisinomya Bayada, Loga, Emma, Mabo Lage, Yimche, Nanalona, Man, Long Yanide, Hori Kilida, Migo. Pebogo gama e o manyenda naimabu. Paya hobilo, didia shida, didia ledu geno, naru ejana, sore adi, kanzaya bide, nao baima, brenai. Eri biduga y neoha, duro adua amena aguya adaya, babesidone. Payave, deya tido, paya kaimadaula. You know, Payao Kai Mizorega, Payao Nodobama, Payago, Yen and Chancellor, Dadana, you name, Sao Shani, Pani de Didoni, Tiatango Badu Jale, Kodana Mini Jale. Ha. Ha Biduga in Yoga, Tudo Nevo Zavole, Nabe Sanshau Tayada. Tudo Dada Midi, Naya Ye or Awana Alma, Nilo, Dido Sana, Dido Nina, Pene, Naya Kojizu, the Koma Mabio, Payaya Kojizu, Diaya Kojizu, Danga Kojizu, Tarive, Bioni Jabala, Soro, Kodana Mini, eh. Tudo belau biona emale, nika lila ome. Tanijano, along kakere kayija and dakugo, kodala minya, duya biduga in neo kodare. Eh, to di ninya, jeje jamya, eja, niyamashivu, di dena limame, to ejayama, yo, to di mavesu ejame, lule, joyo. Ah, biduga in neo le la ejame. Tena lidema, hovadiba, lo nika de niyama. Yuyan, deyan lo. Biduga in the Bioni Yara, Paya, Balu Jizum Yajau, Paya dea, Pediali, Nayara, Balu Chandajau, Balu Ledu by Mabalu, Imia Jauni, Bion, oh, Na Bina Taro, Dijang, Biora, eh, Odalamia, Na Jizu, Goni, the Loka Lani, Na Jong, Gongoni, the Lolo, Biobaro, Amaya, not only, Hala, Didoni, Edit Boso, Dora, Ha, Yaya, when you yell be, Maji, Ejaya. Ha, Neo, ya. Tia Jen General, Ada, Yemiji, Agu, Payaga, Payama, see the lay. Ha, Paya, see ya, ma, see the lay. He, that's why, General, Paya, see the a year go away. Ayo, you be the counter be the Lily Zaza, Ajaya, oh, so. Payaga, a see ya, ma, see the lay. Ho, and now ya, ma, got the la meniga, count you be the eight in it, so. To do, I see ya go, counter a, Chiroga, beba, young him. Ever young him, eh? Hold on a mini by young him. Say no, Mazilla, hola.
Piago, I don't do with a goddard member, but she can be no eight of my land one. Oh, Jesus, don't know, I'm over gonna be. Duroga, Piago, count up with your Amy, so I bet the Riane, Najimi, Druce, Yonida, three Matarovana, okay. They are the gay, three doin, Lena, Piama Kaimura. Edabe, who they know, Lugena, Edabe, a big man can be the hornida, Ningenimanga, Kalili, they are Tambo, three doin. ที่เดียร์ไปเสียหาประตูเลยพยายามไปที่เดียร์เรียกยังห้องนี่นะประตูนี่เลยตั้งอะไรไปสุดเลยตั้งโบ้ท่าใจเลยได้ใจด่านเนี่ยสิ่งใจด่านเนี่ยพยายามพูดอะไรบ้างมาพูดอะไรบ้างสุดเลยแต่ตอนนั้นใครอยู่มาด้วยไหนมูล่ะที่เสียใจเลยที่เว้นเสียใจนะถ้าเราเดียร์ก็ติดชาติเอาลบฮะเหรอที่เราไม่ชอบพยายามก็ชอบไม่ชอบพยายามเอ๊ะชอบพยายามส่วนอาหารจีมาเลยบ้างมี อาเซียนเบียร์เดียร์เรามาว่าตั้งเว้นยงจีนี่เด้ดับบี้ดอยบิดูกายเนี่ยฮะแต่แกส่วนเบียร์ดับบี้ดอยยี่อาวาดาออกมาดับบี้ดอยปีเด้ขันซามูเร่ก็ขันซานี่ย่าละแต่เล่ดเลียนี่ดับบี้ดอยกางยองนี่เบียบกางเนี่ยเบียอากูดอาเซียนเบียร์กางยองนี่อาเซียนเบียร์แบบแบบอายุยูนี่ละตัวเราเป็นอาเซียนเบียร์ส่วนอาหารอาโอ้โหกางมาเลยส่วนเรามาเยอะส่วนเบียร์กันเลยที่ได้ไม่นะไม่นี่เด้ มีนี่ก็ได้เลยเดียร์ตีเนี่ยพยานเนี่ยตั้งอาเมียนสิบาลีเมย์ถ้าเจ้าเดียร์ตีเดียร์ลูกค้าอเมียนพยานสิเนี่ยตั้งอาสิบาลีเนี่ยเช่นอเมียพยานกูเลยเอริมาไม่ยากเลยฮะนะถ้าเจ้าดูอาโน่ดมาสุดอเมียนเลยบ้านเราอย่างมันเนี่ยเดียร์ตีเอาโน่ยามได้เจ้านาจ้าไล่เดียร์ด้วยยูเดียร์นั่นเดียร์บ่มาเลดด้วยเชียงบัวจ้าดอกเมย์ส่วนเอง ฮอลลีเดียร์เราเอ๋ยบ่มาแต่แกยงจีจ้าเลยแต่เดียร์สวดามวยกูมวยยาบ้าเมย์มายงจีมาเราบริได้ลูกลูกเชื่อบ้ามาผู้ดูบริได้เดียร์กูยงจีเราไม่น่าอู้ละน่าจ้าเราเดียร์เรามาสิ่งเสียบ้าซะละน่ามาอีอู้ละแล้วด้วยเชื่อมวยจีนั่นลงน้าบ้าอีเลยฮัลโหลเอ็ดอะไรนั่นลงน้าอีอะไรกันเนี่ยแล้วด้วยใส่เชื่อมวยจีตะโกนตะตันตะรานลงอีเลย มาตัวกันดูกันมาไม่ใช่เนี่ยยาวตัวมาเอาเดี๋ยวมาเนี่ยใช่จ้าวแต่ถ้าเดี๋ยวลูกคนเอ็งสี่นี่เนี่ยเต็มบีบีส่วนมีอะไรบุญอะไรก็ยังกังกังวิจิกังกังมโนกังกังกังนี่เนี่ยเด็กเกี่ยวซาลูกอาทุกจามิส่วนทุบเรื่องแต่ยังยังช้างตาลีเอริมาตั้งสี่บีโร่เวมาลานัยมูลาเวมาลานัยเนี่ย กายกังอะไรก้าวมาเลยวิจิกังอะไรก้าวมาเลยมโนกังอะไรก้าวมาเลยก้าวเห็นก้าวยาตัวเลยอามาเย่บ่มาอามันเทมีโร่นั่นเลยนี่เนี่ยพิมพ์มาดีเนี่ยด้วยเด็กปารีเอาเดี๋ยวนะถ้าเจ้ากายวิรณาสิดามาลูกคนเดียดีเดียกูละกันทับีโร่วิริยะกันเลยทัดดันยามีตมาดีดีเอาจูดาเลยเมียนยามจีนยารีป่วยนาบีโซเรอข้าจารอ โลบะโดดะมัวมานะกิเลสตาตาเก่านี่ตะเชียนตะเชียนจะส่งโนอลนยาวเชนเนนิบันชันตามันนี่ไหนมูละนี่ไหนมาเรนได้ยังสิ่งสุดเลยสิ่งหาตบ่าวว่ากูก็ยังเจียมันนี่มูละสุดที่ยังไม่ยังมูละประตูดาวเลยอ๋อที่จะรับว่าประตูดาวเลย เช่นพยานหัวหน้ากูดังกูจีอังขณะสัมมาตัวฮะเอ๋พันนันสับปะรดเสด็จนี่อิมันดามาเดินนันตัดตาตัดตากลากับปะรดปะรดดีวิหารนั่นอายะตมันนั่นมีกี่อันอะไรบ้างที่ดีฮอลิเดียบริได้เด็กเรียนจารอมิจิมาคงเย่บุบันเดียมหอบบาบูเร่บดูเดียเน พยายามเดียร์เนี่ยเช่นน้องมีพยายามแต่เรื่องตรงน้องมูนี่เนี่ยนี่อะไรตอนตะคุมาแต่เรื่องตรงนี้ทุกตัวเป็นได้ถ้าบาร์เรมอบมีกี่อย่างส่วนเนี่ยนับไปยังอันดับบ้านเนี่ยตัวบีดอ่ะแต่เรื่องตรงนี้นะปัญหาเนี่ยมีกี่อย่างเช่นเนี่ยการสอนงานจวนเนี่ยเช่นน้องมีพยายามก็สอนให้สักกี่บีดอ่ะลงจุดเนี่ย พยาเชนเดวะพยาเชนเดอโดเมกิยามาทีโรชัญญาตาเนอาโตโดมุนีจาเรเอเชนี่สิมีกิยามาทีกาสันตุคามาสุเรจวาจีทีโกสังฆาจวาตา
ဒီဝါကြီးလေသံတုကာမဆိုတဲ့ဇွာကြီးကိုဆွမ်းခံကြွားတော့တယ်နီနီမဟုတ်ဘူးပြိဿာရေနာမဆိုင်ရေဖြည့်ရတယ်ဟုတ်လားတောစင်းစင်းဥက္ကလေတောဥက္ကလေတွေကိုဖြတ်သွားရတယ်ကြည်နူးစရာတောရိတ်တောင်ရိတ်ကြီးဈာထဲမှာဖြတ်သွားပြီးတော့မှမေကြီးကမထေမြတ်ကဆွမ်းခံကြွားရတာအဲ့တော့မေကြီးကမထေမြတ်ဆွမ်းခံကြွားလာပြီးတော့တခါတခါဆွမ်းမမီတဲ့အခါကျရင် ဖျားရှင်နဲ့မဖုံးမရဘူးအဲ့မှာမေကြီးကတော့မလုပ်လဲဆိုရင်ကိမိကာလယနာဆိုတဲ့မြေကမ်းရဲ့နဘေးမှာတပါးတည်းရတဲ့ဆွန်လေးကိုဖုံးပြီးပြီးတော့အဲ့ဒီမှာသဘိတ်ကလေးကိုဆေးသဘိတ်ဆေးပြီးတော့ပြိဿာကြီးခန္ဓာကိုယ်ကိုတတ်တတ်ရဲ့နဲ့ချမ်းချမ်းသာသာနဲ့လှဲစရာအိပ်စရာမရှိတော့မလုပ်ရလဲဆိုရင်ညှတ်တာဈေးညံလျှောက်ရတယ်မလုပ်ရလဲဈေးညံလျှောက်ပြီးတော့မြေကမ်းလေးကလည်းသာသာရရာ တော်ရိပ်တော်ရိပ်လေးအာယုံပြုတ်ပြီးတော့ဈေးညံရှောင်းနေတဲ့မေကြီးဟာဘာသွားတွေ့လဲဆိုရင်ခလန်းလန်းမှာစိမ့်နေတဲ့တရက်ဥယျာဉ်လေးကိုလှမ်းပြီးတော့မြင်တယ်ပြိတ္တရီမာကိုမြင်တယ်သရေတုံနေတာကဟောဒီကကိမိကာလယနာမြေကံပေးမှာဆွမ်းပုံပေးတာကလည်းဟောဒီနေရာမှာပဲဖုံပေးတယ်ဈေးညံလေးလျှောက်ပြီးတော့တော်ရိပ်တော်ရိပ်လေးကိုရှူစားလိုက်တဲ့အခါ အလွန်ခလန်းလန်းကစိတ်ဆိုးနေတဲ့တရက်ဥယျာဉ်လေးကိုမြင်တော်မူတဲ့အချိန်သောသောတော့ကနှစ်ဖာကျော်မပါတဲ့နွားတစ်ကောင်လိုပဲတဲ့။စัญญပါအာယုံမြင်သွားတဲ့အခါမိကြီးကမထီရဲ့စိတ်ကအိုးလှလိုက်တဲ့တရက်ဥယျာဉ်လေးတရက်ပင်ပြိုလေးတွေနဲ့စိမ့်စိမ့်ဆိုးဆိုးနဲ့ကြက်တွေရှိလိုက်တာ ငါဒီအဲ့ဒီနေရာမှာသွားပြီးတော့တပါးတဲ့ချမ်းချမ်းသာသာများတရားအားထုတ်ရရင်ဘယ်လောက်များကောင်းလိုက်လီမလဲအခုရောနေရတာနှစ်ပါးဟုတ်ရဲ့လားတပါးတဲ့ပဲဒီနေရာမှာဈေးညံကြွားမှတ်နေရောမရဘူးလားပုထုဇဉ်စိတ်ဆိုတော့ခက်လန်းလန်းကတရားဥယျာဉ်ကိုသဘောမကျဘူးလားရန်ကုန်သူရန်ကုန်သားတွေအဲ့ဒီစိတ်ရှိလားမရှိလားမလေးတဲ့တပည့်တော်တို့ကအာမထုတ်တဲ့အရှင်းနဲ့ အာတော့ဟိုးတော်တဲ့တောင်တွေကတောစခန်းအထိသွားတာဟုတ်လားတောစခန်းပြားလာတော့ခွန်ကြီးအငေါ့လို့ငေါ့ခံရလို့ပြန်လာရတဲ့လူနဲ့ဟုတ်လားအိမ်ကလိုက်လာလို့စိတ်ဆိုးလို့မောင်းထုတ်ခါတဲ့လူနဲ့ဟုတ်လားအဲ့တော့ပြိတ္တကြီးကိုဟာကိုအာမထုတ်နိုင်နေပါသကလုံးအကြီးတွေမပြစ်ပါနဲ့ဟုတ်လားအဲ့တော့ပြိတ္တကြီးဒီမှာကြည့်မိကြီးကမတည်ဖြစ်နေတာဘိုက်ထဲမှာလဲဆွမ်းဝါအောင်ဖုံးမေးတာပြီးဣရိယာပ
ဟိုခလန်းလန်းကမရောက်သေးတဲ့တရေဥယျင်စိမ့်စိမ့်လေးကမှတကယ်ကောင်းတယ်လို့ထင်သွားတဲ့အခါသူ့စိတ်ထဲမှာအဲ့ဒါလေးပဲဆွဲနေတော့တနေ့တနေ့ဘာတော့မဖြစ်ဘူးဒီနေရာပြင်ပြန်သွားပြီးတော့အထုံမှပဲဆိုတဲ့စိတ်တည်ဝင်လာတဲ့အခါမြတ်စွာဘုရားကတနေ့ကျတော့ရှောက်တယ်ရှင်ဘုရားတပည့်တော်ဟိုခလန်းလန်းမှာတပည့်တော်တရေဥယျင်လေးမြင်ထားတယ်အဲ့ဒီနေရာလေးမှာတပါးတည်းသွားပြီးတော့အထုံပြရစီဆိုတော့ရသော်ဘုရားကတိတယ်ရွှေညာတော်နဲ့ဆင်ညာလိုက်တော့ဟဲ့မိဂိယမင်းကွယ်ငါတပါးတည်းပဲနေကြရမှာမင်းရဲ့အပြုစုနဲ့ငါဘုရားကသတင်းသုံးနေရတာငါတော့တပါးတည်းမထားခဲ့ပါနဲ့နောက်ထပ်ပြုစုမဲ့ယဟန်တပါးမရောက်သေးခင်တော့မင်းခဏနေပါအောင်ဆိုတော့မိဂိယကစိတ်ဆိုးတယ်ပြိဿိဘုသူ့ကိုစိတ်ဆိုးတာအမလီပုရုဇဉ်စိတ်များဘုရားလည်းစိတ်မဆိုးဘူးလားစိတ်ဆိုးတာပဲဟုတ်လားအဲ့တော့ဘုရားသွားစိတ်ဆိုးတဲ့အခါကျဘုရားကိုဗာပြန်ပြောနေဩအရှင်ဘုရားကတပည့်တော်ချမ်းချမ်းသာသာနဲ့တောရိပ်တောင်ရိပ်ပြီးတော့တရားအားထုတ်မယ်ဆိုတာကိုနေအောင်လို့တားရက်တယ်ဘာလဲအရှင်ဘုရားတပည့်တော်တရားတွေ့မှာကိုမလိုလားဘူးလားပုထုဇဉ်ပရိသတ်ကြီးကြောက်စရာမကောင်းဘူးလားဟုတ်ပါဘူးဟိုကအကြောင်းမဲ့တားတာမဟုတ်ဘူးဘုရားကသဗ္ဗညုတရှင်ဉာဏ်တော်နဲ့အကြောင်းနဲ့တားနေတာကိုအမလေးဘုရားကိုသူကကက်ကက်လန်ပြန်လျှောက်သွားသေးတယ်တော်ပြီတဲ့တပည့်တော်ကတော့တိုင်းတာမတိုင်းနေလျှောက်ပြီးပြီးသွားမှာပဲဆိုဇွတ်ထွက်သွားတာအဲ့တော့ဇွတ်ထွက်သွားမှာတော့ကျွတ်တော်ဘုရားထတ်တားပါအောင်မလားဘယ်တားတော့မလဲဒီတော့မိကြီးကနောက်တနေ့သန္ဓုကာမရွာကြီးကိုဆွမ်းခံကြွဆွမ်းခံကြွပြီးတဲ့အခါကိမိကာလနာမြကံမှာဆွမ်းပုံးပြီးတော်မူသဘေလေးကိုတန်ရှင်းသုတ်သင်ပြီးတဲ့အခါအဲ့ဒီနေရာမနေတော့ဘူးတရက်ဥယျာဉ်ထဲမှာသွားပြီးတော့တပါးတည်းကြိုးစားအားထုတ်လိုက်တာပြိဿကြီး
တကယ်ကိုအားထုတ်ပါတယ်တကယ်အားထုတ်တာသောပရိသတ်သိအရေးကြီးတယ်နော်တကယ်အားထုတ်တာနာကေယောကမေအားထုတ်တာတကယ်အားထုတ်တာကြာကြာနာနာတရားပင်ကြီးရဲ့အချိန်မှာတမ်းပြီးတော့ယုတ်တရားနန္တရားပေါ်မှာရှုပွားလိုက်တာတဲ့ရှုပွားလိုက်တဲ့မေကြီးရမထေမြတ်တရားတွေ့သလားလို့မေးတာဗြိသတ်ရင်တရားမတွေ့ဘဲနဲ့ဘာတွေတွေ့လာလဲဆိုရင် ကာမဝိတ္တတဲ့ငါးပြာအာယုံကာမဂုဏ်ခံစားနေရတဲ့အကြောင်းတွေပဲသူတွေးနေတာငါးပြာအာယုံကာမဂုဏ်ခံစားရတဲ့အကြောင်းတွေတွေးနေတဲ့အခါကျတော့စိတ်တွေကပင်ပန်းလာပြန်ပြီနောက်တစ်စင်းတို့မလာတော့ပါရိသတ်ရဲ့စိတ်ထဲမှာဘာတွေပေါ်လာလဲဆိုရင်ဗျာပါဒဝိတ္တတွေပေါ်လာပြီတခါတည်းသူတစ်ပါးတွေကိုဆိုရင်တဲ့စိတ်တွေ ကိုယ်ပေါ်မှာဆိုရင်တဲ့စိတ်တွေဗျာပါဒဟာညှင်းစေတဲ့စိတ်တွေဝင်လာတဲ့အခါဝိဉ္ဇဝိတ္တမရတော့ဘူးတက်ဖြတ်တဲ့အဆင့်အထိရောက်လာတယ်။တခါတည်းအဲ့ဒီနေရာမှာတတိုင်းတွင်းမှာပဲကာမဂုဏ်အာယုံအကြောင်းတွေပေါ်လာတယ်။သူတစ်ပါးတွေကိုဆင်းအောင်နှိမ့်ဆက်တဲ့စိတ်တွေပေါ်လာတယ်။ဆင်းအောင်နှိမ့်ဆက်တဲ့စိတ်တွေမဟုတ်တက်ဖြတ်တဲ့စိတ်တွေအထိနှိမ့်ဆက်လာတဲ့အခါမိဂိယမထေမြ
ကဲကိုကျိုးစားအားထုတ်ပင်အားထုတ်ညသောလဲငါရဲ့စိတ်အစဉ်မှာငါပြအယုံကာမဂုဏ်ခံစားတာကြတာမြင်နေတယ်သူတစ်ပါးရဲ့ပေါ်မှာဆင်းရဲမျိုးစုံပြီးမရွဲ့အတွက်ဒုက္ခပြီးနေတဲ့စိတ်တွေကငါမြင်နေတယ်သူတစ်ပါးတွေကိုတရားမိတရားသက်ပြနေတာပဲငါမြင်နေတယ်တပြည့်တပြည့်နဲ့အယုံငါးပါးကာမဂုဏ်တရားတွေကလည်းမထွက်နိုင် သူတစ်ပါးစီအောင်ညစ်မနှိမ့်စက်တဲ့စိတ်တွေကလည်းပေါ်လာဘယ်လိုမှမခံနိုင်တဲ့ဆုံးတက်ပြနေတာကလည်းတရားမိတရားတက်နေတဲ့စိတ်တွေပေါ်လာပြီဆိုတော့မေဂိယမထေမြတ်ထိမ့်နှံ့ပြီးတော့အာမထုတ်ရတော့ဘူးယူလာတဲ့ပရိသတ်အဆောင်ရောင်လေးတွေအကုန်ပြန်ယူသဘေကလေးပိုင်ပြီးတော့ရှင်တော်မြတ်ဘုရားရှိတဲ့နေရာကိုပြန်ပြီးတော့ကြွသွားရတယ်မေဂိယတရားတွေ့သွားရဲ့လား ပတရားမတွေ့ပဲနဲ့ဘာတွေတွေ့တော့ကိလေသာအာယုံကာမဂုဏ်မျိုးစုံတွေ့မသားဘူးလားကာမဝိတ္တတိနှောက်ယှက်ခံရတဲ့ပြဘာဒဝိတ္တတိနှောက်ယှက်ခံရတဲ့ဝိဟိန္တဝိတ္တတိနှောက်ယှက်ခံရတဲ့မြန်မာလိုပြောရင်အာယုံငါးပါးကာမဂုဏ်တရားတွေကစိတ်ထဲမှာပေါ်လာလိုက်တာကိလေသာခံစားတဲ့စိတ်တွေမြောင်များစွာပေါ်နေတယ် ပြပါဒဝိတ္တသူတစ်ပါးရဲ့ပေါ်မှာဆင်းအောင်နှီးမျိုးစုံနဲ့နှိမ့်စက်နေတာတွေပေါ်လာတယ်ဝိဟိန္ဒဝိတ္တသူတစ်ပါးရဲ့ပေါ်မှာညှင်းဆဲရာကနေတက်ပြတ်တဲ့စိတ်တွေပေါ်လာတယ်တဖြည်းတဖြည်းနဲ့ဘယ်လိုမှမနိုင်လို့ပြေးလာတဲ့အခါမိဂိယမထေမြတ်ကြွလာပြီဆိုတော့ရှင်တော်မြတ်ဘုရားကသိနေတယ်အဲငါသားတော်တော့နောင်တကြီးစွာနဲ့ပြန်လာပြီသို့တော်မြတ်စွာဘုရားကနှုတ်ခွန်းဆက်စကားပြောတယ်ချက်
ဖြစ်ပြရတာအာအောဘောကောင်းလိုက်တာဗျာတဲ့တပည့်တော်ရဲ့စိတ်အစဉ်မှာတကယ်ကိုသရတရားထက်သက်သန်သန်နဲ့ကျူသာပါတယ်အာထုတ်ပါတယ်ဖျားဘလောက်ပဲသရတရားထက်သက်သန်သန်နဲ့ကျူသာအာထုတ်ပင်အာထုတ်냐တော့လည်းပဲတပည့်တော်ရဲ့စိတ်အစဉ်မှာအာယုံကဘာကမုံတရားဤခံစားနေတဲ့အကြောင်းတွေတွေးနေတဲ့ကာမဝိတ္တတွေ သူတော်ဘာတွေကိုတပြန်ညင်းနေတယ်ဗျာပါဒဝိသဝိသဝိတ္တတိတပည့်တော်စိတ်သန္တမှာနှိမ့်ဆက်လိုက်တာဘယ်လိုမှမမရလို့တပည့်တော်တို့ဖြင့်တရားတွေ့ဖို့ပါရမီမပါဘူးထင်လို့ပြန်လာခဲ့ပါတယ်ဖျားတဲ့ကဲတရားတွေ့ပြီလားတွေ့ပါဘူးပရိသတ်အာဩဘောကောင်းနေနော်ဖျားသာသနာနဲ့တွေ့တာတောင်မှတကယ်ကိုလုံးတဲ့အချိန်မှာ အကြောင်းကျိုးမညီညွတ်သေးရင်တရားကတွေ့ဖို့လွယ်ရဲ့လားမလွယ်ဘူးဒါကြောင့်ဘယ်တော့မှအားထုတ်မယ်ဘယ်နှစ်မှအားထုတ်မယ်ဘယ်စကားမှအားထုတ်မယ်စဉ်းစားတာတွေရွေးတာတွေသိအချိန်မကုန်သေးနဲ့တကယ်လို့ရင်တော့တရားတွေ့ဖို့ဆိုတာအကြောင်းကျိုးညီညွတ်ဖို့မလိုအပ်ဘူးလားအေးဒီတော့မှမေကြီးကမထေမြတ်ကိုမြတ်စွာဘုရားကချက်သားတဲ့မင်းကိုငါဘုရားရှင်တားတယ်ဆိုတာအကြောင်းမဲ့တားတာမဟုတ်ဘူး ဘာကြောင့်အကြောင်းမဲ့တားတာမဟုတ်ရတယ်ဆိုရင်မင်းဟာအဲ့ဒီနေရာမှာ
တချိန်တော့ကာလတော့ငါရှင်မင်းအဖြစ်နဲ့ဘဝ9000နန်းစိုက်ပြီးတော့ဌိနအုပ်ချုပ်ခဲ့တယ်။ဘာဖြစ်ခဲ့လဲ? Baby, I mama made the Miamiazone, Gavia, Ayon, Gamagon, Kanzada, Mesico, Piambido, Nusanare, E. Simeon Vieted into the Vadego, Nienze Tapia, Amuri, Sienga, Mesico, Piambido, Nisa, Nareka, May I do a chain button, Lire, Samadigo, Gavia, Tilo, Madavanello, Dada, Menga, Gavia, Gudon, Six Hotadi, Hadamona. အဲကြောင့်မြတ်စွာဘုရားကအဲ့ဒီမှာအေးမင်းကိုငါဘုရားမိတ်မယ်ဘလောက်ပင်ရိုင်းပါစေဟောဒီစိတ်ဟာဖန္ဒနာ၅ပြအာယုံကမကုန်တရားတို့မှာတုံလို့ချင်းရှိပါတယ်စပလံအာယုံတခုလေးမှာမြတ်စွာမတိလျက်ပေါ်တော်လေးခြင်းလည်းရှိပါတယ်ဒုရခံဘာဝနာအာယုံငွေတုံစီရင်ဆောင်ပြီးဖို့ရန်လည်းအလုံးကိုခင်းရင်လာပါတယ် ထုံးနေဝါရယံဆန်းကျင်ဘအာယုန်နဲ့တွေ့တဲ့အခါမှလည်းပဲထိမ့်သိမ်းဆောင်ဆောင်ဖို့ရန်အလုံးကိုခင်းလာပါတယ်။ဒါကြောင့်တော်ရေကသမင်းလေးတကောင်မြို့ပေါ်မှာခြံခက်လို့ပြထားရင်လူမြင်တိုင်းမှာကြောက်နေရတဲ့သဘောသဘာဝအတိုင်းအလုံးတုံလုံးတဲ့ဟောဒီစိတ်တော်ရေကမြို့တော်အာယုန်တစ်ခုပေါ်မှာမြင်းမြဲဆွဆွမတည်ပဲနဲ့ခုံပြန်ကျော်လွှားပြီးတော့ကျက်စားနေသလိုပါပဲ။ အလုံးကိုအာယုံများစွာမှပြောပါတတ်တဲ့ဟောဒီစိတ်တော်ရဲ့မှာနွားတကောင်တစ်ပါးကျော်မှပါပဲလွတ်တာရင်တွေ့ရရခင်ဝင်စားသလိုပါပဲတွေ့သမျှအာယုံပေါ်မှာခံစားခြင်းနေတဲ့ဟောဒီစိတ်အချိန်ချင်းမြင်နေပြင်းနေတဲ့မြင်တကောင်စကြဝဠာဖို့ရန်ခင်းရင်သလိုပါပဲဆန့်ကျင်ဘအာယုံနဲ့တွေ့တဲ့အချိန်မှာထိမ့်သိမ့်မို့အလွန်ခင်းရင်လေဟောဒီစိတ်ရဲ့သဘာဝကို ဘလောက်ပင်ခင်းရင်လေလို့ဆိုရင်ဆိုကြတော်လည်းပဲမေတ္တာဝေကြောင်းညိုသိမြင်ပညာရှင်ဖြစ်တဲ့ယောဂီသူတော်စင်သည်ဥဆုံးမပေါမယံဖြောင်းတန်းတင်မဆွာဝါဖြောင်းတန်းတင်မအောင်ကရောတီကောင်းစွာမသွေပြုလုပ်ပါပေပေါင်းစွာမသွေရှုမှတ်ပွားများပါပေ၏ကိမေဝဥပမာပုံစောပဲကဲ့သို့နိဟုမူကား ဥဒ္ဒဂါရောလိအတ္တမတကျွမ်းနဲ့လေသမသည်ဒေသနံဖြောင်းမြောင်မသွားနိုင်တဲ့ကောင်းသောမြားကြောင့်လေကိုဥဆုံးဖြောင်းတန်းတက်မအောင်ကရောတိဤဝပြုလို့ပြီးတဲ့ကဲ့သို့ပန္တိတော်ကြောင်းညိုသိမြင်ပညာရှင်ဖြစ်သောသူတော်စင်တယောက်သည်လည်းပဲဥဆုံးကောင်းနေတဲ့မိမိရဲ့စိတ်ကိုဖြောင်းတန်းတက်မအောင် ကရောတိကောင်းစွာမသွေပြုလုပ်ပါပြီတော့သတည်းအေးအဲ့ဒီအချိန်ကြာမှာရှင်တော်မြတ်ဘုရားကမေဂိယမထေမြတ်ကိုမိန့်တော်မူလိုက်တာရှင်တော်မြတ်ဘုရားကစိတ်ဆိုသည့်ဒီစိတ်ရဲ့သဘာဝအမှန်တွေကိုတပိုင်းချင်းတပိုင်းချင်းရှင်းပြီးတော့ဟောလိုက်တာ တရားဆုံးတဲ့အချိန်မှာပြိဿရေမေဂိယသောတာပန်တည်တော်မူပါတယ်။ဘာဖြစ်သွားလဲ?အေးမေဂိယသောတာပန်တည်သွားပြီဆိုကြတဲ့ကပြိဿရေနိဗ္ဗာန်လမ်းကြောင်းပေါ်ရောက်သွားတာလားခွေးသွားတာလား?သောတာပန်ဆိုတော့အရိယာနယ်ပဲအရိယာနယ်ပဲရောက်အောင်ကျင့်ပြီးရင်ဘယ်တော့မှပြန်လာရတဲ့ပြန်ဆုတ်သွားတဲ့ဆိုတာမရှိဘူးတဲ့။ ရှင်းစက်မကျင့်နိုင်သေးလို့သက္ကရာကံပဲမဖြစ်ရင်နေမယ်သောတာပန်အဖြစ်ကတော့ရော့သွားသလားရော့ပါဘူးအဲယူနီဘာစစ်ထရုသ်ဆိုတာအဲ့ဒါပဲပြိဿရေတကယ်မှန်ကန်တဲ့သစ္စာတရားဆိုတာကျွတ်တို့မြတ်စွာဘုရားဟာအရိယာနေပယ်ကိုရောက်အောင်ကျင့်လိုက်တဲ့သူတော်ကောင်းအတွက်ပြန်ပြီးတော့ရော့သွားတယ်ဆိုတာဘယ်တော့မှမရှိဘူးတဲ့ဒါကြောင့်ဒုပိဒါဘုဒ္ဓဆေနေပယ်ကနေယုံထွက်နိုင်ဖို့ ဝိပဿနာဉာဏ်စဉ်တွေတကယ်ရသွားရင်နိဗ္ဗာန်လမ်းကြောင်းတော့မရောက်သေးဘူးပရိသတ်ရဲ့အပေတကားတော့အေးဝိပဿနာဉာဏ်စဉ်တွေကနေမဉ္ဇဏ်ဘုံဉာဏ်ဘက်ကိုကူးသွားတဲ့ဆိုတဲ့အခါကျတော့အဖြစ်ပြက်ရှုတာတွေမရှိတော့ဘူးအငြိမ့်တဲ့နိဗ္ဗာန်ကိုပဲဥတိုက်သွားတဲ့အခါ
ตอดาบันภิตอดาบันนบวจันตะกะระกะอนาคันสัพพิภูเปสิเดเปโรมาจ่อมะตวาบุดาจองสิทธิ์โซเรมิมิโรเยตะบาวะอะตันสิเนเดสิทธิ์โกทีไดลุทายเปมันโนเนดาจองเหญญันมุอสิทธิ์โกยาบุเหญญะเดปริตัตติตะเกผิภุสินโนเมพะยะเยเหญญันเนเตยาโกจุซาอัธุปาโลไตตวนเยเนดิลอสอยิน เนาะเตเตตาทุฏฐาโพธินาสุเลตวาธรรมเทศนาอภินันดนาสิทธินาตาทุตาทุฏฐิปัสสถาอรหโหติยานนาจะบาเรอะญะตะกะระมะปองตุรโกงโตโตมิเสนตุรโกงอะปองโตติทุฏฐาโพธินาทานะสีนะตมาธิปัญญาเนสัจฉินโต โอตุฎาภยาภยาโกปิสวนโตมุโตพะยาศีโกรอมยัจจีอิตันติกังอะถันโตมะดิติตังตะสิขังาโหจะอะโตอิมันตมะติระนังพุทโธเสนโยตะภาวะสิอะมังโกตะติทาโลมัดโพยังยีตังโหจะเรอิเตยะเดสนาโรมยะโก ตุนิตวากองสวายุตินาจาจะกงปิติภิเวอวินันนะสิทธินาลุนิตะสวนังวะมะวันตาปิติชาจะกงเลยอวินันดนะสิทธินาหอริโกรอดิกะนิญญะณปวยมะสิดาเลงาโรติเตตะปวยเรสิดาตองมาตุทุ้งซะอะไตนะนายมโหเวเนตะนายีควเนเปียนมีโล ဘုန်းကြီးမြတ်နာကြည်လိုက်နိုင်လေကြည်လိုက်နဲ့ကြည်ကြည်နေတဲ့မျက်နာတွေပရိသတ်အပြစ်တော်တွေတင်ဖို့တော်ရန်ပြီးတော့စဉ်းစားမနေနဲ့အပေါ်ကလည်းအေးလိုက်တာအောက်ကလည်းအေးလိုက်တာဖေးကလည်းအေးလိုက်တာဟုတ်လားဒီကိုယ်တော်ကငေပါသေးတယ်အေးခံနိုင်ပေမဲ့ထိုတရားကြီးတွေတကမာကြီးတွေကအသက်တွေကြီးလို့များအေးမိသွားမယ်ဆိုရင် မနက်ပိုင်းဆင်းရဲသောဇာတော်ပွဲမလာနိုင်မှာဆိုတဲ့အတွက်ကြောင့်ဟောဒီကိုယ်တော်ကအလိုက်သိသိနေပဲတဏှာကြီးဝဲဟောပြရပါတယ်ဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်ဒုရရှိတာတွေစဉ်းစားမနေနဲ့ငါကံကောင်းလို့အေးမမိတာလို့ကိုယ်အကောင်းလေးကိုပြန်ရှာကိုယ်အကြောင်းလေးကိုပြန်တွေးရေးရေးလေးပေါ်လို့အမှန်မြင်ပြီးဆိုရင်ဖြင့် ကြည်ကြည်လင်းလင်းကြည်ကြည်နက်နက်ဝမ်းမြောက်ဝမ်းသာပီတိချာကြကုန်လျက်သာဓုသာဓုတိသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုပါသထသုံးကြီးသုံးဝါလုံးမြတ်ဟာ၍ကောင်းစွာမသွေကျွေးလိုက်ကြနေကုန်ရသည်။ ธรรมบุษาเนี่ยสุไล่จ้ะอยู่อะไรพ่อเนี่ยเตียนๆตวยญาณราบุพองค์วันตะเสียบาเป็นกุเซนโนเมซิมาโกยมาสีตาตนะเยตาเยอนีนามาคงจีเจ้าเนี่ยเว้ยสิบาเลยล้านเนี่ยเว้ยมาเยเปเปปีมาอาเจ้าญาเปปีมา 17ကျောင်းရဲ့အဝင်လမ်းကြီးဟာဦးဇင်းတို့မရောက်ခင်လမ်းတော်မရှိသေးပါဦးဇင်းတို့ကလမ်းကိုမြည်လမ်းပေါက်တာပြီးတော့ဒီတလားလောက်အတွင်းမှာပဲဖြစ်နေမယ်လို့ထင်ပါတယ်ဒီတလားရတဲ့ဓမ္မပုဇာတွေအကုန်လုံးတံပြီးအောင်ခင်းဖို့အဓိကထားတာအခုပြီးဖို့တော့တော်တော်သေချာတော့ပါဟုတ်လားအဲကြောင့်မိမိတို့ရဲ့ဓမ္မပုဇာများဟာသံဃာတော်ရှင်မြတ်နေချမ်းသာတာနဲ့ ကျွမ်းလာခြင်းရကိုလမ်းအလူလည်းဖြစ်တယ်လို့စိတ်ထဲမှာပီတိဖြစ်ဖို့ပြောပြတာเนาะအဲကြောင့်မိမိတို့ရဲ့ဓမ္မနာကောင်းမှုတွေကြီးကြပ်မြင့်မြတ်တဲ့ဓမ္မဒါနာအလူကောင်းမှုတွေသီလဆောင်တည်ရတဲ့ကောင်းမှုကုသိုလ်တွေတရားနာကြရတဲ့ကောင်းမှုကုသိုလ်တွေနဲ့ဒီတရားဝင်ကြီးကိုစသရရအစဉ်ပြေအောင်ကိုယ်အားညာအားနဲ့ဆောင်ရွက်ရတဲ့ဝေယဝိဇ္ဇာကောင်းမှုများကိုစီကိုစီရှိပါနဲ့ မိမိတို့ရတဲ့ဒီကောင်းမှုကုသိုလ်များကိုတရှိခြင်းရှာမိဘနှစ်ပါးခွဲလွန်ပြီးသောမိဘများနဲ့လည်းကွာအလုံး
ตันตวะนัจจมานิติจายาจาตัตถุขณะยะวาสิโตเมตตานะลงนาลีเนยิสุโรเจมาสิโสพะยะสุตองยะวิโหสิกะไตเมนอกไกไลโซยินเนยีสะฉะยะวิยะยะอัง ยาเจวาสิปิงาเวรีปิงาเวรียาทเวตาดุขอสิโตอาเมนาทุขอสิโตอาเมน